Yamadami Damwadita Namo Dadavaga Vadara Hato Dhamma Dhambuddhata Chiaro, guarda, io non le dare, no? Diyambi Bodhandaranangi Sami Dudiyambi Dhammandaranangi Sami Dudiyambi Dhammandaranangi Sami Diyambi Bodhan Ajaito Mabba Anadaru Bharaga Abamadena Dambadita Tadana Donit Natanga Chosen Kunit Koza the Great Town Yashi Sabinit the Banglavi Yonaye Nyajangala Sagain Daji Willemune Tata Ashijwa Nepemiva Semumia Pijadi Union Den Dowenji Uchite Dotinwe Aludai Gamaji Domimiji Pinyayi Nyene Ta Yahandaega Aludaega Ujoso Win the Yahandai Gama Ludai Gama Dola Munwe Ta Yarana Mawiya Mingo Mautosin Mingo Tami Masunanda Win Mitazuro Ikanta Yahankan Shimbu Nanda Lura Mingala Ajo Pipi Sin Yadi Dama Tabewe Aludagara Mamia Idama Dana Amada Dana Pipi Hoja Adi Kan Sodima Amiyati Deya Ozeno Deyana Bidamia Kan Sore Tabawaha Doye Tabawa go Bibi Song Song Nam Le Dat Yare Bogomia Adwe Soloshin Tuga Le Zadate O Maso Yabazo de Garamamia de Shirepo Bedure Mia Pin Below Agudo Longani Lobiro Niraba Dime Turo Chanda Ni like Jara Yami Gudo Gamuri Lobiro Nia Dane Senior Biro Nia Bare Sadia Bendilo Pioyara Majayabula Chia no? The Yamo Uzeno de Garamamia Dininya Can the Tabawago Jimia Ao Can so the mass so that Namene Uzinoga Nike Ayatega Kotaga Nike Awemba Damabara Bali Damavara Atakara Papa Mala Shire Anata Bendiga Wotugo Chicken Bido Hoja Dwama Pipare Lagaundea Detanaro Moja Jade Mimana Jaja de Mi Dama de Laga Dama Dami Pitamure Miasabaya the King Goramia Gigo Yode Swashiko Ujavi Dama Dwemwe Pointle Jaya Bodo Bodaya de be down do your Damataya Sam Damataya Dando Damam de no Wadaranaya Sam Nebudo Nivanataya Dam Loga Daranami Yobodo Lavin your Boda Amiyadi Loga Dodim Dodrigo when Yare Ajambaya Shingoram Yajidi
bảo đồ hoa tê sa li va miệt ya go ya ta trên nền cô rõ đánh tím nhìn đó một bí đi phi vậy là yên bỏ ra ya sa bia mà nát lu tông mong tu rồi cô rồi mày biết đi vào gì trên chỗ ngã lệ về đam mê để tiếng tê sa li va miệt ya go tân nhà ta hoa cha ra mô kệ va về vi đam đó hoa con đông đã lâu đâu mà bài mày cô đó đánh chế rồi một gì đi phi vậy là liền đam mê tha ya sa bia mà nát lu tông mong tu rồi cô rồi mày biết nhìn chế và gì nhìn chỗ ngã lệ về đam mê để tiếng tê sa li va miệt ya go tân nhà ta hoa cha ra mô kệ va về vi đam đó hoa kỳ lệ tao bù khát tây cô ra đây em nhìn nó một đi đi phi về là liền đam mê tha ya sa bia mà nát lu tông mong tu rồi cô rồi mày biết kỳ lệ ta bù nhảy ba dễ nhìn chỗ ngã lệ về đam mê để tiếng tê sa li va miệt ya go tân nhà ta hoa cha ra mô kệ va về vi đây nó hoa ô ga lý gam cái chăng ngô để lên đầu chào cô rõ đánh cũng nhau đầu một bí đi phi là liền để na ya sa bia mà nát lu tông mong tu rồi cô rồi mày biết cũng nhau ba gì trên chỗ ngã lệ về đam mê để tiếng tê sa li va miệt ya go tân nhà ta hoa cha ra mô kệ va về vi nếu vụ đó hoa kỳ lệ ta bari niết bàn cô rõ đánh nguyên sản đó một bí đi phi về là liền niết bàn ya sa bia mà nát lu tông mong tu rồi cô rồi mày biết kỳ lệ ta bari niết bàn nguyên sản mà dễ trên chỗ ngã lệ về đam mê để tiếng tê sa li va miệt ya go tân nhà ta hoa cha ra mô kệ va về vi lo ca taranam Kamarupa rupa upavatom Ajinyo mikoya siddhita muto Đam bồ đam ta bình nhu bồ đá amiyadi loka to tim do vya shin cô rõ miya chi cô Nami nama ma có nông đà lâu tông ma biong dọ mà ngô liao yue Cái đó yo yo si ko ô nhô dạ và gồng y Mia xoa phaya phaya Tí ní nhà họ cha mẹတရားဒေသနာကတရားရမများမြတ်စွာဘုရားရဲ့ဇေတဝန်ကျောင်းဒါယကာကြီးအနာထပိန်တထေးကိုအကြောင်းပြုပြီးတော့ဟောကြားခဲ့တဲ့ဒေသနာတော်ဖြစ်တယ်။ဦးဇင်းတို့တရားရမများကြားပူကြတဲ့အတိုင်းကျောင်းတကာကြီးအနာထပိန်တထေးဆိုတာအလှအတန်းအပေးအကန့်အကြီးဖြစ်ဘုရားတော်မြတ်စွာဘုရားနဲ့မတွေ့ခင်ကလေးကိုကသူကအလှအတန်းအပိကံဝါသနာပါကျောင်းတရားကြီးအနာတပိန်တတိအလှအတန်းအပိကံဝါသနာပါပုံနဲ့ပတ်သက်ပြီးတော့ကျမ်းဂန်တနေရာမှာပြောထားတယ်ဘောဓိတတ္တဂတိကောဧတာကျောင်းတရားကြီးအနာတပိန်တတိအလှအတန်းအပိကံဝါသနာပါတာဆိုလို့ရှိရင်ဖယားလောင်းလိုပဲဘယ်သူလိုပဲတဲ့တော့ဘုရားတော်ဖယားအလောင်းနေအလှအတန်းအပေးကံအလွန်တရာဝါသနာမပါဘူးလားမလှရမနေနိုင်ဘူးပေါ့နော်ဒီအတိုင်းပဲဟောဒီအနာတပိန်တတိကြီးဆိုတာကလည်းပဲတူတူပဲမလှရမနေနိုင်လောက်အောင်ကိုအလှအတန်းအပေးကံဝါသနာပါတာသူနာမည်ကိုကတရားရမများအာနာထပိန္ဒိကပြောကြည့်ပါဘယ်သူလဲတော့အာနာထပိန္ဒိကဆိုတာကိုပဲဗမာတွေကအလွယ်တကူဖြတ်ပြီးတော့ပြောနေကြတယ်အနာထပိန္တတိဆိုပြီးတော့ပြောနေကြ
အာနာထဆိုတာကကိုးကွယ်ရာမဲ့တဲ့ပုဂ္ဂိုလ်ကြီးအခြေအနေမဲ့တွေပေါ့မိမဲ့ဖာမဲ့ဆွေမဲ့မျိုးမဲ့တောက်ရမဲ့စားရမဲ့နေရမဲ့ထိုင်ရမဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုစာလို့ပြောမယ်အာနာထလို့ဒီလိုခေါ်တယ်နော်ပိန္ဒိကဆိုတာကတော့ပိန္ဒဆိုတာကစားစရာဣကဆိုတာကပေးကံတတ်သောပုဂ္ဂိုလ်ကိုယ်ွယ်ရမဲ့တဲ့ပုဂ္ဂိုလ်တွေကိုစားစရာတောက်စရာပေးကံတတ်တဲ့အတွက်သူ့ကိုခေါ်တာကအာနာထပိန္ဒိကလို့ဒီလိုခေါ်တယ်ဘယ်လိုခေါ်တာလဲတော့အာနာထပိန္ဒိကပါဗျာအေးအဲ့ဒီနာမည်ကသိပ်ပြီးတော့တွင်နေတယ်နော်ဟောဒီအနာတပိန်တထေးနဲ့ပတ်သက်မယ်ဆိုရင်သူ့ငယ်နာမည်တောင်မှပျောက်ပြီးတော့နေတယ်သူ့ရဲ့ငယ်နာမည်ရင်းကတရားဓမ္မများသူဒတ္တာဘယ်သူလဲတော့တို့တော်လည်းပဲကိုယ်ွယ်ရမဲ့တဲ့ပုဂ္ဂိုလ်တွေကိုလူတတ်တဲ့ရကံတတ်တဲ့ပေးတတ်တဲ့အဲ့ဒီလိုပုံစံမျိုးဖြစ်ပြီးတော့နေတဲ့အတွက်ငယ်နာမည်ကိုသူများကတောင်သိပြီးတော့မသိတော့ပဲနဲ့အများခေါ်ပြီးတော့နေတဲ့နာမည်နဲ့တွင်ကျယ်ပြီးတော့နေတဲ့အနာထပိန်တထေတဲ့နော်အဲ့တော့ဆိုရင်ကတော့တရားဓမ္မများအနာထပိန်တထေဆိုတဲ့ဒီနာမည်ဟာအလုအတန်းအပေးကံရဲ့ရောလုံးလို့ရလာတဲ့နာမည်ဆိုပြီးတော့ဒီလိုပြောချင်တာဟုတ်တယ်နော်အဲ့တော့ဦးဇင်းတို့တရားဓမ္မများအဲ့ဒီအနာထပိန်တထေကဖယားအလောင်းနေလို့မလူရမနေနိုင်တော့အောင်ကိုအလူအတန်အပေးကံကဝါသနာကြီးတယ်ဘုရားတော်မြတ်စွာဘုရားကိုသူရာဇဂိုမြို့မှာကုံရောင်းကုံဝယ်သွားရင်ကနေပြီးတော့စတင်ပြီးတော့ဖူးမြော်ခဲ့ရအဲ့ဒီမှာတရားဓမ္မတွေဘာတွေနာကြားရပြီးတော့ငါရတဲ့တရားသူမျိုးငါနေတဲ့တာဝတိမြို့သူမြို့သားတွေရရင်လည်းပဲကောင်းပါပဲဒီလိုအေးချမ်းတဲ့တရားသူတစ်ပါးတွေကိုလည်းပဲမျှဝေရရင်ကောင်းပါပဲဆိုပြီးတော့ဒီလိုရည်ရွယ်ချက်နဲ့မြတ်စွာဘုရားကိုဖရာတပည့်တော်တို့တာဝတိမြို့လည်းပဲကြွရောက်ပြီးတော့တရင်သုံးတော်မူပါဖရာဆိုပြီးတော့ဒီလိုဖရာပင့်ခဲ့တာမြတ်စွာဘုရားတရင်သုံးဖို့ဆိုပြီးတော့ဇေတဝန်ကျောင်းကြီးဆောက်တယ်ညီဈေးကလည်းပဲတရားဓမ္မများဘလောက်ဈေးကြီးတယ်ဆိုတာကတော့ပြောပြီးတော့မနေနဲ့အဲ့ဒီမြေနေရာကိုမူလကပိုင်တာကဇေတမင်းသားကပိုင်တယ်ဘယ်သူကပိုင်တာလဲတော့ဇေတမင်းသားကပိုင်တယ်အနာတပိန်တရေကြီးကကျောင်းမြတ်စွာဘုရားတရင်သုံးဖို့တင့်တော်တဲ့နေရာဆိုပြီးတော့တာဥဒီမြို့ပတ်ပတ်လဲရှောက်ပြီးတော့နေရာလိုက်ပြီးတော့ရှာကြည့်ရှားကြည့်တဲ့အခါကျတော့ဟောဒီဇေတမင်းသားရဲ့နေရာဇေတဝနနေရာကိုသိပြီးတော့သဘောကျတော့ဇေတမင်းသားစီသွားပြီးတော့မြေရောင်းမှာဆိုပြီးတော့သွားပြီးတော့ဈေးစကားသွားပြောတာပေါ့အဲ့ဒါဇေတမင်းသားကသူ့ရဲ့မြေနေရာကိုတရားဓမ္မများမရောင်းခြင်းဘူးမရောင်းခြင်းတော့ဘယ်လိုပြောလိုက်တော့ဆိုတော့ဈေးပြက်ပါစေတော့ပေါ့နော်အယောင်းဝယ်ပြက်ပါစေတော့ဆိုပြီးတော့အယောင်းဝယ်မဖြစ်အောင်ဆိုပြီးတော့ဒီလိုရည်ရွယ်ချက်နဲ့ဘယ်လိုပြောရမလဲတထေးကြီးတဲ့ဟောဒီမြေနေရဝယ်ခြင်းနဲ့ဆိုလို့ရင်အတဗျာစွန်းခြင်းထိအောင်ခင်းပြီးတော့ဝယ်ရင်တောင်မှရောင်းမယ်ဆိုတဲ့သဘောမျိုးနဲ့ပြောလိုက်တာအဲ့ဒီသူ့မြေနေရာကိုဝယ်ခြင်းနဲ့ဆိုလို့ရှိရင်ပိုက်ဆံတွေအပြည့်ခင်းပြီးတော့မှဝယ်မှရောင်းမယ်ဆိုပြီးတော့ဒီလိုပြောတာတရားဓမ္မများဇေတမင်းသားကနော်အယောင်းဝယ်ဖြစ်စေခြင်းလို့လားပြက်စေခြင်းလို့လားပြက်စေခြင်းလို့ပြောတာမရောင်းနိုင်ဘူးဆိုပြီးတော့ပြောင်းမငင်းညင်ဘူးနော်မဝယ်နိုင်တဲ့ဈေးနဲ့ပြောလိုက်တဲ့သဘောပဲသို့တော်လည်းပဲအနာတပိန်တထေးကြီးကမြတ်စွာဘုရားကိုပင့်ပြီးတော့လာခဲ့ပြီသူရရှိတဲ့တရားသူမျိုးကိုလည်းပဲတာဝတိမျိုးသူမျိုးသားတွေအတွက်သိပြီးတော့ရစေခြင်းနဲ့ဟောဒီနေရာဟာဆိုလို့ရှိရင်အကောင်းဆုံးနေရာပဲမြတ်စွာဘုရားတရင်သုံးဖို့ဆိုလို့ရှိရင်တာဝတိမျိုးနဲ့ဝေလည်းပဲမဝေလွန်ဘူးနီးလည်းပဲမနီးလွန်ဘူးနော်သွားလို့လာလို့လည်းပဲလွယ်ကူတယ်မြို့ရဲဖြစ်ပြီးတော့နေတာမဟုတ်တဲ့အတွက်တန်တန်လည်းပဲဖြစ်ပြီးတော့နေတဲ့မြို့တန်စူတန်လည်းပဲခ
ကင်းစိတ်ပြီးတော့နေတယ်တရားဓမ္မတို့ဘာလို့အာထုံမဲ့ပုဂ္ဂိုလ်များအတွက်ဆိုလို့ရှိရင်အလွန်တရာသင့်လျော်တယ်ဆိုတော့ဒီနေရာသိပြီးတော့ကြိုက်ပြီးတော့နေတော့နော်ဒုက္ခဒုက္ခအနေနဲ့ပြောမယ်ဆိုရင်အဲ့ဒီဈေးမတန်ဘူးဆိုအောင်တော့ဈေးစစ်ပြီးတော့မနေတော့ဘူးတဲ့အဲ့ဒါမြေနေရာကိုဝယ်တာတရားဓမ္မများပိုက်ဆံနေခင်းပြီးတော့ဝယ်ရတယ်တဲ့18ဂရီကုန်သွားတယ်ဘယ်လောက်ကုန်သွားတာလဲတော့တန်ပေါင်း180လောက်ကုန်သွားတာနော်အဲ့ဒီတန်ပေါင်း180ဆိုတဲ့ငွေဆိုတာကတရားဓမ္မများခုခေတ်ငွေမျိုးမဟုတ်ဘူးနော်အလွန်တရာတန်ဖိုးကြီးတဲ့ငွေနော်ရေကန်နေပါလေရှိပြီဆိုလို့ရှိရင်လည်းပဲအဲ့ဒီရေကန်အကျယ်ဧရိယာကိုတိုင်းပြီးတော့ဒီပင်နေရာမှာချပြီးခိုက်တော့ပိုက်ဆံခင်းပြီးတော့မှပေးရတစ်ပင်နေပါလေရှိပြီဆိုလို့ရှိရင်အဲ့ဒီတစ်ပင်နေပါလေအကျယ်ဝန်းကိုတိုင်းပြီးတဲ့ခိုက်တော့မှဒီပင်နေရာမှာချပြီးတော့ခင်းပြီးတော့ဝယ်ရတာတဲ့အဲ့ဒီလိုပုံစံမျိုးနဲ့တရားဓမ္မများကျောင်းမြေနေရာဝယ်တာကိုကဘယ်လောက်တောင်ကုန်သွားတော့18ဂရီကုန်သွားတာနော်ဒါနဲ့ကျောင်းကြီးစောက်ပြန်တော့လည်းပဲတရားဓမ္မများအကြီးအကျယ်စောက်တယ်18ဂရီကုန်သွားကျောင်းကြီးစောက်ပြီးတော့လည်းပဲကျောင်းရည်စက်ချပွဲကြတော့လည်းပဲချင်းချင်းတဲ့ကျင်းပါတယ်တဲ့အဲ့ဒါကလည်းပဲတရားဓမ္မများ18ဂရီကုန်သွားတယ်တဲ့စုစုပေါင်း18ဂရီ3ပြန်ပေါ့54ဂရီဘယ်လောက်တဲ့တော့တန်ပေါင်း940ကျော်လောက်ကိုကုန်သွားတာနော်အဲ့ဒီလိုအလူအတန်အပိအကံရက်ရောအလွန်တရာလှူဒန်းတတ်တာတဲ့ဒီလောက်လှူဒန်းရလို့လည်းပဲမျက်နာတွန့်နေမရှိဘူးစိုးတထိတ်ထိတ်နဲ့ရင်နဲ့တထိတ်ထိတ်ဒီလိုဖြစ်ပြီးတော့နေတဲ့လွန်ဆွဲပြီးတော့နေတဲ့သဘောလုံးဝမရှိဘူးအဲ့ဒါနဲ့ဦးဇင်းတို့တရားဓမ္မများမြတ်စွာဘုရားကိုသူတာဝတိမြို့ကိုပင့်တယ်မြတ်စွာဘုရားသတင်းသုံးပြီဆိုလို့ရင်ကျောင်းကြီးဆောက်ပြီးရောဆိုပြီးတော့ဒီလိုသဘောမျိုးမရှိဘူးကျောင်းကိုမပြတ်လာတယ်တဲ့တနေ့ကို3ကာလောက်အနည်းဆုံးလာတယ်မနေ့ပိုင်းမှာစောစောစီးစီးလာမယ်ဆိုလို့ရှိရင်လည်းပဲမြတ်စွာဘုရားနဲ့တကွတန်ဃာတော်တွေဖုံးပေးအောင်ဆိုပြီးတော့ယာကုတို့ခဲပွဲတို့ယူပြီးတော့လာတယ်နေ့လယ်ပိုင်းမှာလာပြီဆိုလို့ရှိရင်လည်းစွန်းတို့ဘာတို့ယူပြီးတော့လာတယ်ညနေပိုင်းမှာလာပြီဆိုလို့ရှိရင်လည်းပဲအဖျော်ယမကာတို့စတုမတူတို့ဒီလိုယူပြီးတော့လာတယ်လက်ထဲမှာလှူစရာတန်းစရာမပါဘဲနဲ့ကြောင်းလာရတယ်လို့ဘယ်တော့မှမရှိဘူးတဲ့အနာတပိန်တရေကြီးကတရားဓမ္မများမြတ်စွာဘုရားကိုကြီးညိုတာလေကြီးညိုတဲ့အဆင့်နဲ့ပို့ပြီးတော့မိသားစုတန်ရောစဉ်တောင်မှပါတဲ့သဘောရှိတယ်နော်မြတ်စွာဘုရားနဲ့တော့ကတန်ဃာတော်ရှင်သူမြတ်တွေရဲ့မိဘနေရာကနေပြီးတော့ပြုစုလုပ်ကြွေးတယ်သူကစဉ်းစားတယ်တဲ့ကျောင်းသွားပြီဆိုလို့ရင်ကျောင်းမှာရှိပြီးတော့နေတဲ့ကိုရင်လေးတွေဦးစင်လေးတွေကဟာကျောင်းတကာကြီးတော့လာပြီလက်ထက်မြန်ဗာမြန်လှူစရာတန်းစရာပါမလဲမသိဘူးတို့တော့ဗာစားရမလဲမသိဘူးဆိုပြီးတော့ဒီလိုနဲ့တို့ရဲ့လက်ကိုကြည့်ကြလိုက်မယ်ဆိုပြီးတော့ဒီလိုနှလုံးသွင်းမိပြီးတော့ကြောင်းလာပြီဆိုရင်လှူစရာတန်းစရာမပါပဲနဲ့ဘယ်တော့မှမလာဘူးတဲ့အမြဲတမ်းပဲလှူစရာတန်းစရာနဲ့လာလိမ့်ရှိတယ်ကျောင်းတကာကြီးအနာတပိန်တထိတ်အလှအတန်အပေကံရေရောဘုံတရားဓမ္မများအားကြဖို့မကောင်းဘူးလားကောင်းတယ်နော်အားကြဖို့ကောင်းအဲ့ဒီလိုအလွတ်အတန်းအပေကံကြီးမားတဲ့ကျောင်းတကာကြီးအနာတပိန်တထိတခါကြတော့ဦးဇင်းတို့တရားဓမ္မများဆင်းရဲပါလေရောလားနော်ဆင်းရဲပြီးတော့သွားဘာလို့ဆင်းရဲပြီးတော့သွားတာတော့ဆိုလို့ရှိရင်အနာတပိန်တရေကြီးကမြို့ရဲ့မျက်နှာပုံကျောင်းတကာကြီးနော်ဖယားတကာကြီးဒီလိုဖြစ်ပြီးတော့နေတော့တာဝတိမြို့ထဲမှာရှိပြီးတော့နေတဲ့တာရေးနာရေးကိစ္စတွေအဲ့ဒီလိုကိစ္စတွေဆိုရင်ဟိုသွားလိုက်ရဒီသွားလိုက်ရနော်ဟိုကဖိတ်လို့လိုက်လိုက်ရဒီကဖိတ်လို့လိုက်လိုက်ရဒီလိုပုံစံမျိုးပေါ့နော်အဲ့ဒီလိုပုံစံမျိုးနဲ့ဖြည့်ပြီးတော့နေတော့စီးပွားရေးကိုသူဇောက်ချပြီးတော့လုံနိုင်ရလားမလုံနိုင်တော့ဘူးနော်
ဒါတွေကလည်းပဲအလူတန်ပေးကမ်းကလည်းပဲရတဲ့ရလို့မရှိဘူးဒီအတိုင်းပဲနေ့စဉ်လူတန်းပြီးတော့နေတော့ဟောဆင်းရဲပြီးတော့သွားတဲ့အနေအထားနော်ဖြစ်သွားဖြစ်ချင်တော့ဦးဇင်းတို့တရားဓမ္မများတချို့ကုံတယ်တွေကလည်းပဲအနာတပိန်တတိကြီးစီကနေပြီးတော့ပိုက်ဆံနေတဲ့စီးရင်တင်ပြီးတဲ့ခါကျတော့အကျွေးယူထားတာ18ကတိတဲ့အနာတပိန်တတိကြီးသဘောကောင်းတာကိုအကြောင်းပြုပြီးတော့ပြန်မှမတောင်းမဲနဲ့ဆိုပြီးတော့ဒီလိုပုံစံမျိုးနဲ့အခွင့်အရေးယူပြီးတော့ပြန်ပြီးတော့မပေးကြဘူးတဲ့အဲ့ဒီလိုပုံစံမျိုးနဲ့ဆုံးရှုံးပြီးတော့နေတာကဘယ်လောက်တဲ့တော့18ကလေးတဲ့နော်18ကလေးအဲ့ဒီကနေပြီးတော့တရားဓမ္မများနောက်ထပ်ရှင်းတော့ကလူတွေဆိုတာကမိမိတို့ရွှေတွေငွေတွေကိုလုံခြုံအောင်ထိမ့်သိမ့်တဲ့ဤကမြေကြီးတွေကိုမြုပ်ပြီးတဲ့ခါကျတော့ထိမ့်သိမ့်ကြရတာအမှအနာတပင်သေးကြီးကသူ့မှာရှိပြီးတော့နေတဲ့ရွှေတွေငွေတွေလုံခြုံအောင်ဆိုပြီးတော့အာစီရဝတီမြေကမ်းဘေးကိုတူးပြီးတော့မြုပ်ပြီးတော့ထားတာအိုးကြီးတွေထည့်ပြီးတော့တူးမြုပ်ထားတာဖြစ်ချင်တော့မြေကမ်းမှာပြူတဲ့ခါကျတော့အဲ့ဒီရွှေအိုးကြီးတွေငွေအိုးကြီးတွေဟာအလုံးလိုက်အာစီရဝတီမြေထက်မှာလိမ့်ပါပြီးတော့သွားကုံတယ်တွေကလည်းပဲယူထားတဲ့အကျွေးတွေပြန်ပြီးတော့မပေးကြဘူးမြေကမ်းမေးမှာမြုပ်ပြီးတော့ထားတယ်ရွှေငွေ18ကလေးဆိုတာကလည်းပဲကမ်းမပြိုတဲ့ခါကျတော့ပါပြီးတော့သွားပြီဒီကြားထဲမှာဆိုလို့ရှိရင်လည်းပဲခေါနာကပြောတဲ့အတိုင်းစီးပွားရေးကဇောင်းချပြီးတော့မလုံနိုင်ဘူးနေ့စဉ်ကလည်းပဲကြောင်းသွားပြီဆိုလို့ရှိရင်အလူအတန်းအပေးကမ်းကလည်းပဲအမြဲတမ်းလူတန်းနေမိမိရဲ့နေအိမ်မှာဆိုလို့ရှိရင်လည်းပဲတန်ဃာတော်အပ2000အတွက်တဲ့ကြွလာတဲ့ကိုတော်တွေကိုအစင်သင်းဖြစ်အောင်ဆိုပြီးတော့နေထိုင်ခင်းပြီးတော့သွန်ကုန်းကလည်းပဲဒီအတိုင်းလှူဒန်းတယ်ဆိုတော့တရားဓမ္မများအနေထားကတော့ဘာဖြစ်သွားတော့ဆင်းရဲဖို့ဖြစ်သွားတယ်ဘာဖြစ်သွားတော့စဉ်းစားစရာပဲပေါ့နော်ဒါတော့အလိုတန်ပေးကနေများပြီးတော့နေတဲ့ပုဂ္ဂိုလ်ဘာကြောင့်ဆင်းရဲတာလဲတကယ်ဆိုလို့ရှိရင်လူတန်းနဲ့ဆိုလို့ရှိရင်ချမ်းသာတယ်ဆိုပြီးတော့ပြောသားပဲခုကြတဲ့ခါကျတော့ဘယ်နဲ့ကြောင့်မို့အနာတပင်တရေကြီးတောင်ဆင်းရဲတယ်ဟဲ့စဉ်းစားစရာမရှိဘူးလားရှိတယ်အဲ့ဒီပြဿနာနဲ့ပတ်သက်မယ်ဆိုလို့ရှိရင်တော့မြတ်စွာဘုရားကနောက်မှာဂါထာနဲ့ဖြေကြားပြီးတော့ထားတယ်ကဲရှိသေးတော့အနာတပင်တရေကြီးကယခုနကပြောကြတဲ့တိုင်ဖယားအလောင်းလို့စိတ်ဓာတ်မျိုးဆင်းရဲခြင်းဆင်းရဲပါစေမလူပဲနဲ့မနေနိုင်တဲ့အနေအထားမျိုးရှိတော့အိမ်မှာကတော့အလူအတန်းကတော့မပြတ်ဘူးတဲ့လူမြဲပဲသို့တော်လည်းပဲငကိုယ်လုံးကလို့အကောင်းစားတွေမလူတန်းနိုင်ဘူးရှေးတုန်းကဆိုလို့ရှိရင်လည်းပဲလူတန်းပြီဆိုရင်ထမင်းဆိုလို့ရှိရင်လည်းပဲအကောင်စားဟင်းဆိုလည်းပဲအကောင်စားအဝတ်အစားတွေဆိုလို့ရှိရင်အကောင်စားဒါမျိုးမှလူတန်းတယ်ခုကျတော့အဲ့ဒီလိုအနေထားမျိုးမလူတန်းနိုင်တော့ဘူးတဲ့သူ့ရဲ့အလူတင်းကုန်မှာလူတန်းရတာကထမင်းအနေနဲ့ချက်ရတယ်ဆိုရင်ဇကွဲထမင်းမဲ့လူတန်းနိုင်တော့တယ်ဟင်းဆိုလို့ရှိရင်လည်းပဲများစားကောင်းကန်းမလူတန်းနိုင်တော့ဘူးစံပအုပ်ရည်ဟင်းမဲ့လူတန်းနိုင်တော့တယ်စံစည်းရည်ကိုအချင်းတဲပြီးတော့စားဖို့ဆိုပြီးတော့လှုပ်ထားတဲ့ဟင်းလျာတစ်မျိုးပေါ့အိန္ဒိယမှာကတော့တော်တော်ခက်စားတယ်လို့ဒီလိုဆိုတယ်စံပအုပ်ရည်ဟင်းစုစုအောင်မှာဇကွဲထမင်းရဲ့အဲ့ဒီစံပအုပ်ရည်ဟင်းရဲ့ဆိုတော့စုစုအောင်ဘယ်နှခွက်ပဲရှိတော့နှစ်ခွက်တည်းပဲရှိတယ်ဦးဇင်းတို့ဗမာတွေပြောကြသလိုပေါ့နော်ခမရထမင်းစားနေတယ်ဘာဟင်းနဲ့စားနေကြောင်မဲဟင်းညိုနဲ့စားနေတာတဲ့နော်ဘာနဲ့စားတာလဲကြောင်မဲဟင်းညိုဆိုတာဘာကိုပြောတာလဲရေနွေးချမ်းကိုပြောတာဟုတ်လားကြောင်မဲကလက်ဖက်6တွေပါတွေထွက်တာကိုထွက်တဲ့ခါကျတော့အဲ့ဒီလိုလက်ဖက်6ခတ်ပြီးတော့တောက်ရတဲ့ရေနွေးချမ်းဒါကိုပဲဘယ်လိုပြောလိုက်တာတော့ကြောင်မဲဟင်းညိုနဲ့စားနေတာဆိုပြီးတော့ပြောတာထမင်းရဲ့ရည်နွေးချမ်းရဲ့ဒါနဲ့စားနေတာကိုကြောင်မဲဟင်းညိုနဲ့စားတယ်ဆိုပြီးတော့ပြောတာနော်ဒီမှာလည်းပဲတူတူပဲသူကဇကွဲထမင်းရဲ့စံဘုံရင်ဟင်းရဲ့တဲ့နှစ်မျိုးပဲလူတန်းနိုင်တယ်ကောင်းမွန်မလူတန်းနိုင်ဘူး
အဲဒီလိုကောင်းကောင်းမမလူတန်းနိုင်တဲ့ခါကျတော့သူ့စိတ်ထဲမှာတဲ့ကြီးကြီးနူးနူးမဖြစ်ဘူးပေါ့တနေ့တော့ကျောင်းတကာကြီးအနာတပိန်တထေမြတ်စွာဘုရားစီရောက်လာမြတ်စွာဘုရားကိုသူရှိခိုးဥချတယ်ဆိုရင်ပဲမြတ်စွာဘုရားကအနာတပိန်တထေကြီးကိုနှုတ်ခွန်းဆက်စကားမိန့်ကြတယ်အပိပနာကပတိကုလေဒါနံတယတိဘယ်နဲ့လဲကျောင်းတကာကြီးတဲ့အိမ်မှာအလှအတန်းမြန်လှူဒန်းပါရဲ့လားဒီလိုမိန့်ကြအဲဒီလိုမိန့်ကြတော့အနာတပိန်တရေကြီးကပြန်ပြီးတော့လျှောက်ထားတယ်တိယတိမေပန္နေကုလေဒါနံတင်စာကောကနာဇကံပိလင်္ဂဒုတိယံမြတ်စွာဘုရားတပည့်တော်ရဲ့အိမ်မှာဆိုလို့ရှိရင်အလှတန်းကတော့လှူဒန်းပါတယ်ဘုရားတဲ့ဒါပေမဲ့ကောင်းကောင်းမွန်မွန်မလှူဒန်းနိုင်ပါဘူးဘုရားတဲ့ဇကွဲသမင်းနဲ့ဘာလို့စံဘုံရင်ဟင်းမဲ့လှူဒန်းနိုင်ပါတယ်ဘုရားဆိုပြီးတော့ဒီလိုလျှောက်ထားစိတ်ပြက်လက်ပြက်အနေထားနဲ့လျှောက်ထားတော့တရားဓမ္မများမြတ်စွာဘုရားကအနာတပိန်တထေကြီးကိုအားပေးတယ်တဲ့ကျောင်းတကအနာတပိန်တထေကြီးတဲ့ငါလူတန်းလိုက်ရတဲ့လူဝဲဝတ္ထုဟာအစင်တန်းမမြင်ဘူးမကောင်းဘူးခေါင်းမလိုက်တာဆိုပြီးတော့ဒီလိုစိတ်ပြက်အာရောမှုမဖြစ်ပါနဲ့တဲ့မြတ်စွာဘုရားမိန့်ကြားမြတ်စွာဘုရားမိန့်ကြားတဲ့စကားလုံးလေးကမှတ်သားစရာကောင်းတယ်စေတသမေဟိပဏိတေလူကန္တာနနာမနတ္ထိကျောင်းတကာနာတပင်တရေကြီးတဲ့အလှအတန်းဆိုတာနဲ့ပတ်သက်မယ်ဆိုလို့ရှိရင်မိမိရဲ့စိတ်ဓာတ်ကလာမုံမြတ်ပြီးတော့နေမယ်ဆိုလို့ရှိရင်ခေါင်းမာတဲ့အလှဆိုပြီးတော့ပြောလို့မရပါဘူးအလှဝဲတွေလူတန်းညပြီဆိုရင်စေရနာထက်တန်ဖို့သာအရေးကြီးပါတယ်တဲ့ဘာကပဲအရေးကြီးတာလေတော့စေရနာထက်တန်ဖို့ကပဲအရေးကြီးတယ်မိမိတို့ရဲ့စိတ်စေရနာကသာတိတ်ပြီးတော့ထက်တန်မွန်မြတ်ပြီးတော့နေတယ်ဆိုလို့ရှိရင်အဲ့ဒီအလှဟာခေါင်းမာတဲ့အလှဆိုပြီးတော့ပြောလို့မရပါဘူးတဲ့မြတ်စွာဘုရားကမိန့်ကြားတယ်ဆိုကြပါစို့ဦးဇင်းတို့တရားဓမ္မများအယတ်ထဲမှာဆိုရင်အလှသေးအလှကြီးဆိုပြီးတော့ဒီလိုခွဲခြားတာတွေမရှိဘူးလားရှိတယ်နော်အယတ်တို့ယသားတွေကတော့အလှသေးရဲ့အလှကြီးရဲ့ဆိုပြီးတော့ဘလို့ခွဲခြားတော့ဆိုရင်ဆိုကြပါစို့အလှတစ်ခုမှဆိုလို့ရှိရင်မန္တကြီးတွေအကြီးကျယ်ထိုးပြီးတော့လူတန်းတယ်ဗိသိက်တွေကလည်းပဲပါလိုက်သေးတယ်အငိမ့်နေပါတွေကလည်းပဲပါလိုက်သေးတယ်ဆိုင်းနေပါတွေကလည်းပဲပါလိုက်သေးတယ်ဟာအကျွေးမွေးကဆိုလို့ရှိရင်လည်းပဲဝက်သားတယ်ဆိုပြီးတော့နော်ဒီလိုအများကြီးအကုန်အကြခံပြီးတော့လူတန်းတယ်ဆိုရင်ဒါမျိုးဆိုရင်အလှကြီးဆိုပြီးတော့ရက်ကမပြောကြဘူးလားပြောကြဟောတချို့ပုဂ္ဂိုလ်များကြတော့သာရှင်ပြုဆိုပြီးတော့မတတ်တာလို့လူတန်းလိုက်ရတယ်ဆိုကြပါစို့ဘုန်းကြီးကျောင်းမှာပဲဖြစ်တယ်လို့နီးစပ်ရတဲ့အိမ်တယောက်ဖြစ်ဖိတ်ပြီးတော့ဒီလိုကျွေးမွေးပြီးတော့လူတန်းနဲ့ဘာမန္တမမပါဘူးဘာဆိုင်ဘာဗိသိက်ဆရာမမပါဘူးဘာငိမ့်မမပါဘူးဆိုရင်ဩအလှသေးလေးပါမပြောကြဘူးလားပြောကြတယ်လောကလူသားတွေကတော့တရားဓမ္မများအလှကြီးအလှသေးဆိုတာကုန်ကြစိတ်ကိုကြည့်ပြီးတော့ပြောနေကြတာနော်ကုန်ကြစိတ်များတယ်ဆိုရင်ဒါအလှကြီးကုန်ကြစိတ်နည်းတယ်ဆိုရင်ဘာလဲတော့အလှသေးအမလီတချို့ကဆိုရင်ပြောလိုက်တယ်အလှဘိန်းနဲ့ပြောလိုက်တယ်နော်မြတ်စွာဘုရားသခင်ကိုတော်မြတ်ကတော့တရားဓမ္မများအလှအတန်းနဲ့ပတ်သက်ပြီးတော့လာမယ်ဆိုရင်လှဝဲဝတ္ထုများတာမများတာနဲ့ကြီးတာသေးတာကိုမတတ်မှတ်ဘူးစေရနာများတာမများတာနဲ့တတ်မှတ်တယ်ဘာနဲ့တတ်မှတ်ကြလဲတော့ပြည့်စုံတဲ့အလှတစ်ခုဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတဏှာမှာဘလို့ဟောတော့ဆိုလို့ရှိရင်ဘောဘေဝဒါနာတုမနောတတံစိတ်တံပလာတယေဓတဝအတ္တမနောဒီဧတာယညတတံပဒာအလှတူတစ်ခုကိုလှူရမယ်ဆိုရင်မလှူခင်လည်းပဲဝမ်းသာနေရမယ်
လူနေတော့လည်းပဲစိတ်ဓာတ်တွေကြည်လင်ပြီးတော့နေရမယ်တဲ့လူပြီးတော့လည်းပဲဝမ်းမြောက်ပြီးတော့နေရမယ်အဲ့ဒီကာလသုံးပါးမှာစိတ်ဓာတ်ကတက်တက်ကြွကြွဝမ်းပန်းတတာဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့နေတယ်ဆိုရင်အဲ့ဒါဧတာယင်ညတတံပဒါတဲ့ပြည့်စုံတဲ့အလှူကြီးလို့ဒီလိုခေါ်ရတယ်ဆိုကြပါစို့တရားဓမ္မများလူတော့လူတန်းမှာရဲ့ဝေကျေတနာတွေများစွာကုန်ကြခံပြီးတော့လူတန်းပါရဲ့သို့တော်လည်းပဲမလူခင်ကလည်းပဲငါဖြစ်မှာဖြစ်ပါမလားဖြစ်ပါမလားဆိုပြီးတော့စိုးတိတ်တိတ်နဲ့ဖြစ်ပြီးတော့နေရလူနေတော့မြန်ကြတော့လည်းပဲတရားဓမ္မများနှမျောစိတ်ကတဝက်လွန်ဆွဲပြီးတော့နေတယ်လူပြီးပြန်ပြီဆိုလို့ရှိရင်လည်းပဲငါအစင်မပြေဘူးဆိုပြီးတော့ဒီလိုပုံစံမျိုးနဲ့စိတ်မကောင်းဖြစ်ပြီးတော့နေရတယ်ဆိုရင်အဲ့ဒီအလှအကျိုးကြီးပါမလားမကြီးဘူးနော်ကြီးတဲ့တော့မကြီးဘူးပေါ့စေရနာသုံးတန်ပြက်သားလူတန်းမှမြတ်စွာဘုရားကပြည့်စုံတဲ့အလှပွဲတဲ့နော်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများမိမိတို့တွေအလှတန်းလူတန်းကြပြီဆိုရင်ကိုယ်နိုင်တဲ့အတိုင်းအတာလေးနဲ့ပြက်သားလူတန်းနိုင်မှာပို့ပြီးတော့ကောင်းတယ်ဆိုပြီးတော့ဒီလိုမှတ်သားသင့်မူလားမှတ်သားသင့်တယ်နော်အဲ့တော့မြတ်စွာဘုရားကတင်မှာပြောတာစိတ်ဓာတ်သမေဟိပဏိတေလူခန္ဓာနာမနတ္ထိမိမိတို့ရဲ့စိတ်ဓာတ်ကသာမြင့်မြတ်ပြီးတော့နေတယ်ဆိုလို့ရှိရင်အလှဟာခေါင်းမာတဲ့အလှပဲဆိုပြီးတော့ဒီလိုပြောเสียမရှိပါဘူးတဲ့ဘုရင်တော်တရားဓမ္မများမှတ်သားရမှာကလေနောက်ဘဝမှာအကျိုးပေးတယ်ဆိုတာအလှဝတ္ထုကအကျိုးပေးတာမဟုတ်ဘူးစေတနာကအကျိုးပေးတာဒါကအကျိုးပေးတာရေနော်စေတနာအကျိုးပေးတာအလှဝတ္ထုကအကျိုးပေးတာဟုတ်ကဲ့လားမဟုတ်ဘူးစေတနာကအကျိုးပေးတာဖြစ်ပြီးတော့နေတဲ့အတွက်စေတနာများရင်များသလောက်အကျိုးတရားကြီးမားတယ်စေတနာနည်းရင်နည်းသလောက်အကျိုးတရားနည်းပါတယ်ဒီလိုသိရမှာနော်အမြတ်စွာဘုရားကအနာတပိန်တထေကြီးကိုအားပေးတယ်ဟိုကသူလူတော့လူတန်းနဲ့ဝတ္ထုကကောင်းမမလူတန်းနိုင်တဲ့ခါကျတော့စိတ်ပြက်အားရောပြီးတော့နေတော့မြတ်စွာဘုရားကမိန်ကြတယ်တက္ကာကြီးတဲ့နော်ငါအလူဟာဆိုလို့ရှိရင်ခေါင်းမာတဲ့အလူပဲမကောင်းတဲ့အလူပဲဆိုပြီးတော့ဒီလိုစိတ်ပြက်အားရောပြီးတော့တွေးတော့ပြီးတော့မနေပါနဲ့မိမိတို့ရဲ့စိတ်စေတနာကလာထက်တန်ပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီလူဟာခေါင်းမာတဲ့အလူဆိုပြီးတော့ပြောလို့မရပါဘူးအားပေးနောက်တစ်ခုကျတော့မြတ်စွာဘုရားကဆက်ပြောသေးတယ်အပိသတွန်ကာပတိအဋ္ဌနအရိယာပုဂ္ဂလာနံဒါနံဒေတိဒါရမကသေးဘူးတဲ့တကားကြီးလှူဒန်းပြီးတော့နေရတာကတဲ့အလှကံပုဂ္ဂိုလ်တွေအလွန်တရာမြင့်မြတ်ကြတယ်အရိယာပုဂ္ဂိုလ်၈ယောက်ကိုလှူဒန်းနေရတာတဲ့အလှကံပုဂ္ဂိုလ်တွေကသိပြီးတော့မမြင့်မြတ်ဘူးလားမြင့်မြတ်တယ်အလှကံပုဂ္ဂိုလ်တွေကသိပြီးတော့အထက်တန်းကြတဲ့အလှကံပုဂ္ဂိုလ်တွေကိုလှူဒန်းနေရငါဘုရားဟာဆိုလို့ရှိရင်ဝေလာမပုံနာဖြစ်စဉ်အခါကာလတုန်းကဇဗုရိတကျွန်းလုံးထုံတုံးကင်စရာမလိုလောက်အောင်ကိုအလှကြီးအတန်းကြီးနော်9နှစ်ကျော်လှူဒန်းခဲ့တယ်တဲ့အဲ့ဒီလိုလှူဒန်းခဲ့ပြီမဲ့လည်းပဲအလှကံပုဂ္ဂိုလ်ဘက်ကကြည့်လိုက်မယ်ဆိုလို့ရှိရင်ဘုရားတရားတန်ခါတရဏဂုံမြဲတဲ့ပုဂ္ဂိုလ်ကိုတောင်းမှမရရှိခဲ့ဘူးတဲ့အလှကံပုဂ္ဂိုလ်တွေဆိုတာကအဲ့ဒီလောက်ရဖို့ခဲရင်တာဆိုလိုတာကတော့တရားဓမ္မများအလှကံပုဂ္ဂိုလ်ဆိုတာကတော့အကျိုးတရားကိုကြီးမားအောင်လုပ်နိုင်စွမ်းရှိတဲ့အလှကံပုဂ္ဂိုလ်ကိုပြောတာပါအမှန်ကတော့အလှကံပုဂ္ဂိုလ်ဆိုတာကတော့တလောက်မရှားဘူးအလှကံတစ်ကြိမ်လေးခွေးတောင်မှမလွတ်ဘူးဆိုတာတရိษံလှူလည်းပဲဒါတရိษံလည်းပဲဒါအလှကံပုဂ္ဂိုလ်ပဲသို့တော်လည်းပဲသူ့ကိုလှူဒန်းတဲ့အတွက်အကျိုးတရားကကြီးမားတဲ့လောက်ကြီးမားရဲ့လားမကြီးမားလို့မို့နော်တကယ်အလှရဲ့အကျိုးကိုကြီးမားအောင်လုပ်နိုင်စွမ်းရှိတဲ့အလှကံပုဂ္ဂိုလ်ကြီးကြတော့ရှားပါတယ်အဝေလာမပုံနာဖြစ်စဉ်အခါကာလတုန်းကဆိုရင်ဟောဒီစပူတွေတကြုံလုံးထုံတုံးကင်စရာမလိုတော့အောင်ဆိုပြီးတော့အကြီးကျယ်လှူဒန်းကြီးတွေ
လူတန်းခဲ့တယ်တရက်လည်းပဲမဟုတ်ဘူးတလလည်းပဲမဟုတ်ဘူးတစ်နှစ်လည်းပဲမဟုတ်ဘူး9နှစ်နဲ့9လလောက်ကြာတဲ့အလှပွဲကြီးလူတန်းခဲ့တာအဲ့ဒီခါကာလတုန်းကဆိုလို့ရှိရင်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဆိုပြီးတော့တရဏဂုံမြဲတဲ့အလူကံပုဂ္ဂိုလ်တောင်မှငါမရခဲ့ဘူးတဲ့အလူကံပုဂ္ဂိုလ်တွေဆိုတာဒီလိုရခဲ့တယ်မင်းလူတန်းပြီးတော့နေရတာကတော့တာမင်ညပုဂ္ဂိုလ်တွေမဟုတ်ဘူးအရိယာပုဂ္ဂိုလ်ရှိရောက်ကိုလှူဒန်းနေရတာတဲ့ဒါကြောင့်မို့ဝမ်းသာဖို့မြတ်စွာဘုရားကမိန့်ကြားတယ်အဲ့ဒီနေရာမှာဦးဇင်းတို့တရားဓမ္မမြတ်စွာဘုရားတခင်ကိုတော်မြတ်ကဝေလာမတုတ်တန်ကြီးကိုလည်းပဲပြန်ပြီးတော့ဟောကြားတယ်။ဘာတုတ်တန်လဲတော့အဲ့ဒီဝေလာမတုတ်တန်ကတော့ဦးဇင်းတို့စာပေအင်္ဂုတ္တရနိကေနဝကနိပတ်မှာဝေလာမတုတ်တန်ဆိုပြီးတော့မှတ်တမ်းတင်ထားတာရှိတယ်။အဲ့ဒါကိုတော့ဦးဇင်းတို့ထားခဲ့တော့မယ်နော်။အဲ့တော့မြတ်စွာဘုရားကအဲ့ဒီလိုအားပေးရအဲ့ဒီလိုအနေထားရှိတဲ့အခါမှာဦးဇင်းတို့တရားဓမ္မများဘာဖြစ်ပေါ်ပြီးတော့လာတော့ဆိုရင်အနာတပိန်တထေးကြီးရဲ့အိမ်ကတတိုင်း9ထပ်ရှိတယ်နော်တတိုင်းဘယ်နဲ့ထပ်တယ်နော်9ထပ်ရှိတယ်တကားမုတ်9မုတ်ရှိတယ်အဲ့ဒီတက်က4ခုမြောက်တကားမုတ်မှာနေပြီးတော့နေတဲ့နတ်ကမြတ်စွာဘုရားနဲ့တော့တန်ဃာတော်ရှင်သူမြတ်တွေဟောဒီအနာတပိန်တထေးကြီးရဲ့အိမ်ဝင်လိုက်ထွက်လိုက်လုပ်ပြီးတော့နေတာကို तू မကျေနပ်ဘူးဘာလို့မကျေနပ်တာတော့ဆိုလို့ရှိရင်မြတ်စွာဘုရားနဲ့တော့တန်ဃာတော်ရှင်သူမြတ်တွေကြွပြီးတော့လာပြီဆိုရင် तू ကသူ့ရဲ့နေရာမှာမနေရဘူးကလေးတွေလက်ဆွဲပြီးတော့အောက်ဆင်းရဘုန်းကြီးတွေလာတဲ့ခါကျတော့ဦးဇင်းတို့တရားဓမ္မများအိမ်လူအိမ်သားတွေအမြင့်မှာမနေရဲတယ်လို့ပေါ့နော်အောက်ဆင်းပြီးတော့နေရတန်ဃာတော်ရှင်သူမြတ်တွေအိမ်ထဲကပြန်ထွက်သွားပြီဆိုလို့ရှိရင်လည်းပဲဒီအတိုင်းပဲဆင်းပြီးတော့နေရတယ်ဆိုတော့ဘုန်းကြီးတွေတန်ဃာတွေကနေတိုင်းဒီအနာတပိန်တတိကြီးရဲ့အိမ်မှာအချိန်မရွေးဝင်လိုက်ထွက်လိုက်လုပ်ပြီးတော့နေတယ်အနာတပိန်တတိကြီးရဲ့အိမ်ဆိုတာကလည်းပဲအလူကံပုဂ္ဂိုလ်တွေအတွက်တောက်ရည်တွင်လို့ဖြစ်ပြီးတော့နေတာဘယ်အချိန်သွားအမြဲတမ်းတကားကဖွင့်ပြီးတော့ထားတာဆိုတော့တန်ဃာတော်ရှင်သူမြတ်တွေကလည်းပဲအလိုရှိပြီဆိုရင်သွားတော့တာဒါကြောင့်မို့အချိန်မျိုးဝင်လိုက်ထွက်လိုက်ဆိုရင်လာတိုင်းသူကနေပြီးတော့ဘာလို့ရတော့သူ့နေရာမှာအငြိမ်စားနေလို့မရဘူးပေါ်ကနေအောက်ဆင်းပြီးတော့ပေးရတယ်အဲ့ဒါကိုသူကစိတ်ထဲမှာမကြည်မနှက်ဖြစ်ပြီးတော့အကျိတ်ခဲဖြစ်နေတာအနာတပိန်တရေကြီးနဲ့မြတ်စွာဘုရားကွဲအောင်ဆိုပြီးတော့သူဂုံးတိုက်မယ်ဆိုပြီးတော့လှုပ်တယ်စဉ်းစားတော့သူကဘယ်လိုအောက်မိတ်မိတော့ဆိုလို့ရှိရင်အနာတပိန်တရေကြီးကချမ်းသာပြီးတော့နေသေးတယ်ဒီအချိန်မှာငါပြောမယ်ဆိုလို့ရှိရင်တော့ရမှာမဟုတ်ဘူးဆိုပြီးတော့ဒီလိုကြိတ်မိတ်ပြီးတော့နေရတာအဲ့လိုအနေထားကနေပြီးတော့ယခုနကပြောတဲ့အတိုင်းနာတပိန်တရေကြီးကဆင်းရဲပြီးတော့သွားတော့ဒီအချိန်မြန်ငါပြောလိုက်မယ်ဆိုရင်တော့ငါစကားနားထောင်လောက်တယ်ဆိုပြီးတော့ဒီလိုအောက်မိတ်မိပြီးတော့လေအဲ့ဒီနတ်ကတညမှာအနာတပိန်တရေကြီးကအိတ်တော့မယ်ဆိုပြီးတော့ဒီလိုနေတော့အနာတပိန်တရေကြီးအိတ်တဲ့တိုက်ခန်းမှာကောင်းငင်မော်ကနေပြီးတော့ကိုရောင်ကိုဝါတွေနဲ့ထွန်းလင်းပြီးတော့ကိုတင်ပြတယ်တဲ့အနာတပိန်တရေကြီးအိမ်ဆောင်နတ်ကနော်အဲ့တော့အနာတပိန်တရေကြီးကမေးတယ်ဘယ်သူလဲပေါ့အကျွန်ုပ်ဟာတင်တထေးကြီးရဲ့၄ခုမြောက်တကားမုံမှာစောင့်နေတကားဆောင်နတ်ပါတဲ့ဘာလို့မလို့လာတာတော့ဆိုတော့တထေးကြီးကိုဩဝါဒပေးခြင်းလို့ပါဘာဩဝါဒပေးမလဲဩဝါဒပေးမှဆိုရင်ပေးပါနားထောင်ပါမယ်ဆိုတော့အနာတပိန်တရေကြီးကလမ်းဖွင့်ပေးအဲ့တော့အဲ့ဒီနတ်ကနေပြီးတော့ဘာဩဝါဒပေးတော့ဆိုရင်တရားဓမ္မများမှတ်သားကြည့်ပေါ့နော်သူပေးတဲ့ဩဝါဒကတထေးကြီးတဲ့သင်ဟာဆိုလို့ရှိရင်နောင်ရေးနောင်တာကိုမကြည့်ပဲနဲ့ယဟန်ဂေါရမရဲ့သာသနာတော်မှာတဲ့ပစ္စည်းဥစ္စာတွေကိုနော်ပြည့်စလက်ခနဲ့စွန့်ကြဲလှူဒန်းပြီးတော့နေတယ်ပဟုံးလှူဒန်းပြီးတော့နေတယ်
ဆင်းရဲပြီးတော့နေပြီးဒီလိုဆင်းရဲပြီးတော့နေတာတောင်းမှဒီလိုအနေအထားမျိုးကနေပြီးတခါတော့နောက်မဆုတ်သေးဘူးလူမြဲလူရဲ့ပဲဖြစ်ပြီးတော့နေတယ်ဒီတော့တထေးကြီးတဲ့ပြောတဲ့စကားကိုတည်တည်ချာချာနားထောင်မှဒီကနေရှိယဟန်ဘောရမရဲ့သာသနာကိုမိမိရဲ့ပစ္စည်းဥစ္စာတွေကိုစွန့်လွတ်လူဒန်းနာတွေကိုရစီးပွားရေးလုပ်ငန်းတွေကိုဂရုတစိုက်ပြန်ပြီးတခါတော့ဇောင်းချပြီးတော့လုံးအဲ့ဒီလိုမြန်လုံးမယ်ဆိုလို့ချင်းတင်တထေးကြီးရဲ့စီစဉ်ဥစ္စာတွေရဆိုလို့ချင်းပုံမှန်အတိုင်းပြန်ပြီးတော့ဖြစ်လာနိုင်ပါတယ်။နောင်ရေးနောင်တာလည်းပဲကြည်ပါအောင်ဆိုပြီးတော့ဒီလိုလာပြီးတော့ဆုံးပါတယ်။ဦးဇင်းတို့တရားဓမ္မများသူ့ဆုံးမစကားကတာမင်ညအနေနဲ့ကြည်မယ်ဆိုလို့ချင်းမှတ်သားစရာမကောင်းဘူးလား။အေးလူနေလို့မို့ဆင်းရဲပြီးတော့သွားတယ်ဆိုပြီးတော့ဒီလိုပြောခြင်းတဲ့သဘောပဲနော်။လူနေတဲ့အတွက်ဆင်းရဲတာဒါကြောင့်မို့အလိုတန်ပေးကန်းနေရစီးပွားရေးကိုဇောက်ချပြီးတော့လှုပ်တော်ဆိုပြီးတော့ဒီလိုပြောတာအဲ့လိုပြောတော့အနာတပိန်တထေးကြီးကဘာပြောတော့ဆိုလို့ရှိရင်နော်သင်လိုပုဂ္ဂိုလ်မျိုးတရားမကတထောင်မကတဲ့လာပြီးတော့ပြောအောင်တော့ငါရဲ့စေတနာတရားကိုလှုပ်ရှားရင်ရင်စေဖို့ဆိုတာစွမ်းနိုင်မှာမဟုတ်ဘူးမင်းလိုစေတနာတရားမရှိတဲ့နော်အလွန်တရားနှမျောပုဂ္ဂိုလ်တရားကတ်စေးတဲ့ပုဂ္ဂိုလ်မျိုးနဲ့တော့ငါဒီအိမ်မျိုးမှာမနေခြင်းဘူးဒါကြောင့်မို့ငါအိမ်ကနေထွက်သွားဆိုပြီးတော့နှင်ထုတ်တယ်ကျောင်းကအနာတပိန်တရေကြီးကအဲ့ဒီလိုနှင်ထုတ်တော့တရားဓမ္မများအဲ့ဒီနဲ့မနေနိုင်ဘူးတဲ့ထွက်သွားရတယ်နော်အိမ်ရှင်ကနှင်ထုတ်တယ်ဆိုရင်အိမ်ဆောင်နဲ့လည်းပဲမထွက်ရဘူးလားထွက်ရတယ်ဦးဇင်းတို့တရားဓမ္မများအနာတပိန်တရေကြီးကပြစ်ခဲ့တော့သောတာပန်လဲသောတာပန်ဆိုတော့သီလသမာဓိပညာကလည်းပဲအားကောင်းတာဒါလည်းပဲပါမှာပေါ့နော်အိမ်ရှင်ကနှင်ထုတ်လိုက်တဲ့အခါကျတော့အိမ်ဆောင်နဲ့ပြီးတော့အိမ်ကနေထွက်သွားရတယ်ဦးဇင်းတို့လူပြည်မှာရှိပြီးတော့နေတဲ့ရုပ်ကစိုးနတ်တို့ဘုံမစိုးနတ်တို့ဟွာဆောင်နတ်တို့တရားဆောင်နတ်တို့မှာလည်းပဲတရားဓမ္မများလူတွေလိုပဲသားသမီးတွေရှိတယ်နော်။အိုးအထက်နတ်တွေမှာဆိုလို့ချင်းတာဝရိနာတို့ယာမာတို့တုတိတာတို့ဆိုလို့ချင်းတော့အဲ့ဒီလိုကြတော့ကလေးဖြစ်ပြီးတော့နေတဲ့သားသမီးအသေးစားတွေတော့သူတို့မရှိဘူးပေါ့။လူပြည်မှာရှိပြီးတော့နေတဲ့ရုပ်ကစိုးနတ်တို့ဘုံမစိုးနတ်တို့ဆိုတာသူတို့လည်းပဲသားသမီးတွေရှိကြတယ်။ဒါကြောင့်မို့အဲ့ဒီမှာသားသမီးတွေလက်ဆွဲပြီးတဲ့ခါကျတော့နော်နေစရာမရှိထိုင်စရာမရှိသူ့အတိမိတ်ဆွေဟိုမိတ်ဆွေတွေနတ်တရစီသွားပြီးတော့နေမစဟင်းဒီမှာနေရာလွတ်မရှိဘူးဟိုကလည်းပဲဒီမှာနေရာလွတ်မရှိဘူးဆိုတော့ဘယ်မှသွားပြီးတော့နေလို့မရဘူးဖြစ်နေတာနော်အဲ့ဒီကြားတဲ့ခါကျတော့မှငါတော့မှားပြီဆိုပြီးတော့အဲ့ဒီလိုစိတ်ကူးမိပြီးတော့နော်သူ့အတိမိတ်ဆွေကိုလိုက်ပြီးတော့တထေးကြီးကိုတောင်းပန်ပေးသားမှာအောင်ဆိုပြီးတော့ရှင်းနေငါဒီပြင်းနဲ့တွေကလည်းပဲငါတို့တော့ပြောရဲဘူးဆိုပြီးတခါတော့နော်ညင်းပယ်ကြအဲ့ဒါနဲ့နတ်မင်းကြီး၄ယောက်စီသွားပြီးတော့အကူကြီးတောင်းတယ်နတ်မင်းကြီး၄ယောက်ကိုကလည်းပဲမင်းပြောတဲ့စကားကအလွန်တရာယုံရင်းကြမ်းတမ်းတဲ့စကားပဲဘယ်တို့လိုက်ပြီးတော့ပြောရဲမှာတော့ဆိုပြီးတော့မပြောရဲဘူးဆိုပြီးတော့သူတို့ကလည်းညင်းညနောက်ပိုင်းကျတော့တာဝရိနာနတ်ပြည်ကတရားမင်းကြီးစီရောက်သွားတရားမင်းကြီးစီကိုအကျိုးအကြောင်းပြောပြီးခဲ့တော့အနာတပင်တရေကြီးကိုတောင်းပန်ပြီးတော့ပေးသမ်းမှာဟောဒီမှာကလေးတွေကိုလက်ဆွဲပြီးတော့ဟိုမှာလည်းပဲနေစရာမရှိဒီမှာလည်းပဲနေစရာမရှိသွားလာပြီးတော့နေရတာအလွန်တရာဆင်းရဲလာပါပြီဆိုပြီးတော့အလွန်တရာယူကျိုးကျိုးနဲ့တောင်းပန်အဲ့လိုတောင်းပန်တဲ့အခါကျတော့တရားမင်းကပါပြောလို့ဆိုရင်ငါလည်းပဲတဲ့မင်းပြောတဲ့စကားမျိုးတွေကဖြင့်မတောင်းပန်ရဲပါဘူးမပြောရဲပါဘူးသို့တော်လည်းပဲမင်းကငါနီးလန်းတစ်ခုတော့ပေးလိုက်မယ်တစ်ခုရှိတာကတထေးကြီးစီကနေပြီးတော့ကုံမယ်တွေကအကျွေးယူပြီးတော့ပြန်မပေးပဲနဲ့စရင်ဖြောက်ပြီးတော့ထားတာဗနဲ့ကလေးတဲ့တော့18ကလေးရှိတယ်အဲ့ဒီတော့မင်းကကိုယ့်ရဲ့တကူအာနုဘောနဲ့တထေးကြီးရဲ့စရင်ကင်အသွင်ဖန်ဆင်းပြီးတော့လိုက်ပြီးတော့မရရအောင်တောင်းတဲ့နောက်တစ်ခုကြတဲ့ခါကျတော့ပင်လေသမုဒ္ဒရာထဲမှာတထေးကြီးမြုပ်ပြီးတော့ထားတော့
阿西达我的米干贝嘛没有比罗达罗，并且他们家的嘛没有把比罗多的，所以没有啥，这些个是啥那边是的，那我那边没有这个安路呢也昂有，那这个叫做本地呀嘛，等地呀我都讲牛逼比罗，哎你呀嘛那边半新没，特别这些个是的，哎这些个我说了些那边没有这个安路呢也昂有比罗。แต่เทจีบรรณาได้ကိုပြန်ပြီးတော့ဖြည့်အဲ့ဒီလိုဆိုလို့ရှိရင်တော့အဲ့ဒီလိုဒဏ်ထမ်းပြီးတော့မှသွားပြီးတော့တောင်းပန်အဲ့ဒီလိုတောင်းပန်ပဲဆိုလို့ရှိရင်တော့မင်းနေရာပြန်ပြီးတော့ရနိုင်တရားအနေထားရှိတယ်ဆိုပြီးတော့တရားမင်းကအကြံပေးလိုက်တာအကြံပေးလိုက်တော့အဲ့ဒီနတ်ကတက္ကရာမများတထေးကြီးရဲ့စည်ရေးအသွင်ဖန်ဆင်းပြီးတော့စည်ရေးခံအသွင်ဖန်ဆင်းပြီးတော့ကုံတယ်ရီစီလက်လွန်ပြီးတော့နေတဲ့အတပြာ18ကလေးမတဲ့နော်ရလာယခေါနာကပင်လယ်သမုဒ္ဒရာနဲ့မျောပါပြီးတော့နေတဲ့အတပြာ18ကလေးကလည်းသူ့ရဲ့တကုအာနုဘောနဲ့ရအောင်ယူပြီးတော့ဗန္ဒာတွေထည့်ပြီးတော့ပေးပိုင်ရှင်မဲ့18ကလေးကိုလည်းပဲပြန်ပြီးတော့ရအောင်ယူပြီးတော့ပိုင်ရှင်မဲ့18ကလေးကိုလည်းပဲယူပြီးတော့ဗန္ဒာလိုက်ထဲမှာထည့်ပြီးတော့ပေးတယ်အဲ့ဒီလိုပုံစံမျိုးနဲ့18ကလေး3လီစုစုပေါင်းဘယ်လောက်တော့54ကလေးပေါ့အဲ့ဒါကိုဗန္ဒာလိုက်ထဲမှာဖြည့်ပြီးတော့မှနော်တထေးကြီးတွေသွားပြီးတော့တောင်းပန်တယ်ပေါ့အရှင်တထေးမင်းနဲ့မတိမိုင်မဲတဲ့အတွက်ဒီလိုစကားမျိုးပြောခဲ့မိတာနော်အလွန်တရာတောင်းပန်ပါတယ်ပေါ့တရားမင်းရဲ့အမိတ်အရာဒီလိုလုပ်ပြီးတော့ဒဏ်ထမ်းမှုတွေလည်းတရားဖြစ်နေရတာဆိုလို့ချင်းအလွန်တရာဆင်းရဲလာပါပြီပင်ပန်းလာပါပြီဒါကြောင့်မို့နေစရာလေးပြန်ပြီးတော့မဆပါဆိုပြီးတော့ကြိုးကြိုးညွန်းညွန်းနဲ့အလွန်တရာတောင်းပန်အဲ့လိုတောင်းပန်တော့အနာတပိန်တရေကြီးကစဉ်းစားတယ်ဟောဒီနတ်သူ့အပြစ်ကိုလည်းပဲသူသိသွားပြီဒဏ်ထမ်းတယ်ဆိုပြီးတော့လည်းပဲပြောပြီးတော့ဒဏ်လည်းပဲထမ်းပြီးပြီအဲ့ဒီတော့ဟောဒီနတ်ကိုငါမြတ်စွာဘုရားကိုပြမယ်မြတ်စွာဘုရားစီခေါ်သွားပြီးတော့မြတ်စွာဘုရားကိုအကျိုးအကြောင်းနာတပိန်တထေးကြီးကလျှောက်ထားအဲ့ဒီနတ်ကလည်းပဲမြတ်စွာဘုရားရဲ့ခြေတော်အစုံကိုရှ िख ိုးပြီးတော့အရှင်ဘုရားတဲ့တပည့်တော်ဟာဆိုလို့ရှိရင်အရှင်ဘုရားတို့ရဲ့သာသနာအကြောင်းကောင်းကောင်းနားမလည်တဲ့အတွက်ဒီလိုစကားမျိုးကိုပြောခဲ့မိပါတယ်ဒါကြောင့်မို့အဲ့ဒီအပြစ်ကိုသိခံတော်မူပါဆိုပြီးတော့ဒီလိုလျှောက်ထားတောင်းပန်အဲ့ဒီလိုတောင်းပန်တော့မှတရားဓမ္မများမြတ်စွာဘုရားကဂါထာနှစ်ပုဒ်ကိုဟောကြားတယ်ပါပောပိပတ္တိပတ္တရံယာဝပါပနာပိစတိယတာဇပိစတိပါပန္ထပါပောပါပါဏိပတ္တိပါပောပိယုံမှသောပုဂ္ဂိုလ်သည်လည်းပဲယာဝကျင်များလောသောကာလပတ်လုံးပါပမကောင်းမှုသည်နာပိစတိအကျိုးမပေးသည်တာဝတော်များလောသောကာလပတ်လုံးပတ္တရံကောင်းကျိုးကိုပတ္တိမြင်တွေ့၍နေရပါပေသည်ရှရာစာကျင်ကာလ၌ကပါပမကောင်းကျိုးသည်ပါပမကောင်းမှုသည်ပိစတိအကျိုးပေးပါပေတော့၏အထာတောအခါကာလသမယ၌ပါပေါ်ယုံမှသောပုဂ္ဂိုလ်သည်ပါပါနိမကောင်းကျိုးတို့ကိုပတ္တိမြင်တွေ့ရပါပေတော့၏လောကမှာအကုသိုလ်မကောင်းမှုတွေလုပ်ပြီးတော့နေတဲ့ပါပပုဂ္ဂိုလ်ပါပုဂ္ဂိုလ်တွေတော့အကုသိုလ်ဒုစရိုက်10ပါးလွန်ကျူးပြီးတော့နေတဲ့ပုဂ္ဂိုလ်ကာယဒုစရိုက်3ဒုစရိုက်3လွန်ကျူးပြီးတော့နေတဲ့ပုဂ္ဂိုလ်မျိုးကိုတရားဓမ္မများပါပပုဂ္ဂိုလ်လို့ဒီလိုခေါ်ရတယ်ပါပုဂ္ဂိုလ်တွေတော့အဲဒီလိုပါပပုဂ္ဂိုလ်တွေကလည်းပဲသူတို့လုပ်ပြီးတော့နေတဲ့အကုသိုလ်မကောင်းမှုအကျိုးမပေးသေးဘူးဆိုလို့ရှိရင်တဲ့ကောင်းကျိုးတွေတွေ့မြင်ပြီးတော့နေရတတ်ပါသေးတယ်ဥပမာဆိုကြပါစို့တရားဓမ္မများအကုသိုလ်မကောင်းမှုနဲ့သူများအသက်တက်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေသူများပစ္စည်းဥစ္စာမတော်မတရားယူပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေ
သူများအိမ်ယာပြင်မပြီးတော့နေကြတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်တွေလောကမှာရှိတယ်သို့တော်လည်းပဲအဲ့ဒီပုဂ္ဂိုလ်တွေချမ်းသာပြီးတော့နေကြတာလည်းမရှိဘူးလားရှိတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကမိန့်ကြားမကောင်းမှုအကုသိုလ်တွေနဲ့ပြည့်ပြီးတော့နေတဲ့ပါပပုဂ္ဂိုလ်တွေသူတို့ရဲ့အကုသိုလ်ကံအကျိုးမပေးသေးဘူးဆိုလို့ရှိရင်ကောင်းကျိုးတွေတွေ့မြင်ပြီးတော့နေရတတ်သေးတယ်သူတို့လုပ်ထားတဲ့မကောင်းမှုအကုသိုလ်ကအကျိုးပေးပြီဆိုလို့ရှိရင်တော့အဲ့ဒီကြမှာသူတို့ဟာမကောင်းကျိုးတွေကြီးပဲဇက်တိုက်တွေ့ရတော့တာပဲပတ္တရောပိပတ္တတိပါပံယာဝပတ္တရဏပိစတိယထာဇာပိစတိပတ္တရံထပတ္တရောပတ္တရာနိပတ္တတိလောကမှာကောင်းမှုသူစရိုက်တွေနဲ့ပြည့်စုံပြီးတော့နေတဲ့ပုဂ္ဂိုလ်ကောင်းမှုကုသိုလ်တွေနဲ့ပြည့်စုံပြီးတော့နေတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုဗတ္တရပုဂ္ဂိုလ်လို့ဒီလိုခေါ်ရအဲ့လိုဗတ္တရပုဂ္ဂိုလ်တွေလည်းပဲသူတို့ရဲ့ကုသိုလ်ကောင်းမှုကံကအကျိုးမပေးသေးဘူးဆိုလို့ရှိရင်မကောင်းကျိုးတွေတွေ့နေရတတ်သေးတယ်ဆိုကြပါစို့ဦးဇင်းတို့တရားရမများတချို့ပုဂ္ဂိုလ်တွေကုသိုလ်ကောင်းမှုတွေလုပ်ပြီးတော့နေတယ်သို့တော်လည်းပဲလုံးသမျှစီးပွားရေးအလွဲလွဲချော်ချော်ဖြစ်ပြီးတော့ဆင်းရဲဒုက္ခရောက်ပြီးတော့နေတာတွေမရှိတတ်သေးဘူးလားရှိတတ်တယ်နော်အဲ့လိုကောင်းမှုတွေလုပ်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေလည်းပဲသူတို့ရဲ့ကုသိုလ်ကောင်းမှုကအကျိုးမပေးသေးဘူးဆိုလို့ရှိရင်မကောင်းကျိုးဖြစ်ပြီးတော့နေတဲ့ဆင်းရဲဒုက္ခတွေတွေ့နေရတတ်သေးတယ်သူတို့ရဲ့ကောင်းမှုကနေပြီးတော့အကျိုးပေးပြီဆိုလို့ရှိရင်တော့အဲ့ဒီကြရင်တော့ဒီပုဂ္ဂိုလ်တွေဟာကောင်းကျိုးပဲမြင်တွေ့ရတော့တယ်ဆိုပြီးတော့မြတ်စွာဘုရားကမိန့်ကြားတယ်အဲ့တော့ဦးဇင်းတို့တရားရမများတရားအစတုန်းကပြောသလိုပေါ့နော်တရားတရားများကျတော့ကံတွေကနော်တတ္တဝါတွေအကုသိုလ်မကောင်းနေကြတဲ့ပုဂ္ဂိုလ်ကြီးများမှာဆိုရင်ဆင်းရဲပြီးအဲ့ဒါတွေကိုကြည့်ပြီးတော့အပေါ်ယံနဲ့ရှိုက်ပြီးတော့ကြည့်ပြီးတော့ဟင်သူတို့ဖြင့်အကုသိုလ်တွေနဲ့နေပြီးတော့နေကြတာဒါပေမဲ့သူတို့ချမ်းသာပြီးတော့နေလိုက်ကြတာဟောတို့ဖြင့်ကုသိုလ်ကောင်းမှုတွေနဲ့နေပါရတန်းနဲ့ဆင်းရဲပြီးတော့နေရတယ်ကောင်းတာလို့ကောင်းကျိုးရတယ်မကောင်းတာလို့မကောင်းကျိုးရတယ်ဆိုတော့ဟုတ်မထင်ပါဘူးဆိုပြီးတော့နော်ဒီလိုကံတရားကတတ္တဝါတွေကိုမျက်စိလဲအောင်မလဲစားတတ်ဘူးလားလဲစားတတ်တယ်နော်အဲ့တော့မြတ်စွာဘုရားသခင်ကိုတော်မြတ်ကအဲ့ဒီပြဿနာကိုဟောဒီနခါတာနဲ့ဖြေရှင်းပြတယ်အဲ့တော့ဒီကာထာနခါတာရဲ့အ내တိရွယ်ကိုနားလည်ဖို့ဆိုတာတရားဓမ္မများကံ၄မျိုးသိဖို့လိုအပ်ပါတယ်ကံဘယ်နှမျိုးလဲတော့အကျိုးပေးရာကာလရှုထောင့်ကနေပြီးတော့ကြည့်မယ်ဆိုရင်ကံက၄မျိုးရှိတယ်အဲ့ဒီ၄မျိုးကဘာလို့ဆိုရင်ဒိဋ္ဌဓမ္မဝေဒနိယကံတဲ့ဒီကံကတစ်မျိုးပေါ့မြန်မာလိုပြောမယ်ဆိုလို့ရှိရင်မျက်မှောက်ဘဝမှာအကျိုးပေးတဲ့ကံနောက်တစ်မျိုးကတော့နံပါတ်2ကဥပပစ္စဝေဒနိယကံဒုတိယဘဝမှာအကျိုးပေးတယ်နံပါတ်3ကျတော့အပရာပရိယဝေဒနိယကံတဲ့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရောက်မချင်းအကျိုးပေးတယ်ဟောနံပါတ်4ကျတော့အဟောတိကံတဲ့ပြုကံမြတ်မတ္တဖြစ်ပြီးတော့အကျိုးမပေးပဲနဲ့အကျိုးမပေးတော့တဲ့ကံတဲ့နော်စုစုပေါင်းကံဘယ်နှမျိုးလဲတော့၄မျိုးအချင်းချုပ်အပြင်ပြောမယ်ဆိုရင်မြတ်မောဘဝမှာအကျိုးပေးတဲ့ကံကတစ်မျိုးနော်ဘဝမကူဒီဘဝမှာရင်အကျိုးပေးတဲ့ကံကတစ်မျိုးဟောဒုတိယဘဝမှာအကျိုးပေးတဲ့ကံကတစ်မျိုးတတိယဘဝကနေစပြီးတော့နိဗ္ဗာန်မရောက်မချင်းအကျိုးပေးတဲ့ကံကတစ်မျိုးဟောလုံးဝအကျိုးမပေးတော့တဲ့ကံကတစ်မျိုးစုစုပေါင်းကံအမျိုးအစားကဘယ်နှမျိုးရှိတာလဲတော့၄မျိုးရှိတယ်ဦးဇင်းတို့တရားဓမ္မများသစ္စေလေးလို့ပေါ့
မျိုးစေ့တွေဟာဆိုလို့ရှိရင်တစ်ခုနဲ့တစ်ခုတူကြရဲ့လားမတူဘူးနော်တချို့မျိုးစေ့တွေဆိုရင်တရားဓမ္မများဒီနေ့ကျဲဖြန့်လိုက်ပြီဆိုရင်ဟောနက်ဖန်မှာအညောင်လေးတွေပေါက်ပြီးတော့အပင်လေးတွေထွက်မလာဘူးလားထွက်လာတယ်တချို့မျိုးစေ့တွေကျတော့အဲ့ဒီလိုနက်ဖန်တပတ်ခါနဲ့မပေါက်သေးဘူးသတင်းတစ်ပတ်လောက်ကြာမှပေါက်ပြီးတော့လာတာဒီလိုမျိုးစေ့ကလည်းပဲရှိတာတချို့မျိုးစေ့တွေကျတော့တရားဓမ္မများလာချီပြီးတော့ဟောကြာမှပေါက်တာလည်းပဲမရှိဘူးလားရှိတယ်ဟောတချို့မျိုးစေ့တွေကျတော့တရားဓမ္မများမပေါက်တော့ပဲနဲ့မျိုးကန်းပြီးတော့ပျက်စီးသွားတာလည်းပဲမရှိတာဘူးလားရှိတတ်တယ်နော်အဲ့တော့ဦးဇင်းတို့တရားဓမ္မများယခုနကပြောခဲ့တဲ့အတိုင်းအကျိုးပေးရာကာလရှုထောင့်ကနေကြည့်လိုက်မယ်ဆိုတော့ချင်းကံက၄မျိုးရှိတယ်ဘဝမကူပဲနဲ့ဒီဘဝမှာရင်အကျိုးပေးတတ်တဲ့ကံကလည်းရှိတယ်ဟောနောက်ဘဝမှာအကျိုးပေးတဲ့ကံကလည်းပဲရှိတယ်ဒုတိယဘဝပေါ့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးတဲ့ကံကလည်းရှိတယ်အကျိုးမပေးတော့တဲ့အဟောတိကံဆိုတာကလည်းပဲရှိတယ်ကံ၄မျိုးအဲ့တော့ဦးဇင်းတို့တရားဓမ္မများမှတ်သားပြီးတော့ထားရမှာကမြတ်စွာဘုရားတဏှာမှာမိန့်တော်မူတဲ့အတိုင်းပဲနော်ကောင်းတဲ့ကုသိုလ်လုပ်ငန်းတွေကအကျိုးပေးမယ်ဆိုရင်ဘာအကျိုးပဲပေးမှာလဲတော့ကောင်းကျိုးပဲပေးမှာဘာအကျိုးပဲပေးမှာလဲတော့မကောင်းတဲ့အကုသိုလ်လုပ်ငန်းတွေကအကျိုးပေးမယ်ဆိုရင်တော့ဘာလို့မကောင်းကျိုးပဲပေးမှာနော်ကုသိုလ်လုပ်ငန်းတွေကိုမကောင်းကျိုးပေးပါစေဆိုပြီးတော့လုပ်လို့ရလားမရဘူးကောင်းကျိုးပေးပါစေဆိုပြီးတော့လုပ်လို့ရလားမရဘူးเนาะတရားဝတီမြေထဲကရှိတယ်เนาะဟိုးရန်ကုန်ဘက်ကနေပြီးတော့ဗျောင်းမြန်ဟိုးမြေကြီးနားဒီဗျောင်းမြန်စီအောင်သာလုပ်လို့ရခြင်းရမယ်เนาะကောင်းတဲ့ကုသိုလ်ကံတွေကအကုသိုလ်အကျိုးပေးပါစေမကောင်းတဲ့အကျိုးပေးပါစေမကောင်းတဲ့အကုသိုလ်ကံတွေကကောင်းတဲ့အကျိုးပေးပါစေဆိုပြီးတော့လုပ်လို့ရမလားမရနိုင်ဘူးအဲ့ဒီစကားလုံးကိုဦးဇင်းတို့တရားဓမ္မများစွဲစွဲမြဲမြဲမှတ်သားပြီးတော့ထားဖို့လိုအပ်တာပေါ့အဘိဓမ္မာစကားနည်းနည်းပြောပြီးတော့ကြည်ရမယ်ဆိုလို့ရှိရင်ဘုရားတို့ကာမဝဆရကံနေဆိုတာကောင်းတဲ့ကံပဲဖြစ်ဖြစ်မကောင်းတဲ့ကံပဲဖြစ်ဖြစ်ဝီထိစဉ်နေအများကြီးဖြစ်ပြီးတော့မှကမ္မပဋ္ဌမြောက်တယ်သူများအသက်ကိုတတ်မယ်ဆိုလို့ရှိရင်စေတနာတစ်ခုတည်းပဲမဟုတ်ဘူးအဲ့ဒီလိုစေတနာဝိသီစဉ်နေသိမ့်တန်းချီပြီးတော့မှဖြစ်ရအဲ့တော့ဝိသီတစ်ခုတစ်ခုမှဆိုလို့ရှိရင်အကျမ်းပြင်းအပြင်တရားဓမ္မများစေတနာ9ချက်ပါတယ်စေတနာဘယ်နှချက်လဲတော့9ချက်ပါတယ်နော်အဲ့ဒီ9ချက်ထဲမှာတဲ့နံပါတ်1စေတနာကမျက်မှောက်ဘဝမှာအကျိုးပေးတယ်ဘဝမကူနော်နံပါတ်1စေတနာကဘယ်ဘဝမှာအကျိုးပေးတာတော့မျက်မှောက်ဘဝမှာအကျိုးပေးတယ်အကုသိုလ်မကောင်းမှုလုပ်တယ်ဆိုလို့ရှိရင်မျက်မှောက်ဘဝမှာရင်ဒုက္ခခံစားရတယ်ဆိုတာအဲ့ဒီခုနစေတနာ9ချက်တဲကနံပါတ်1စေတနာကအကျိုးပေးတာဘယ်စေတနာကအကျိုးပေးတာလဲတော့ဘုမာဆိုကြပါစို့အကုသိုလ်လုပ်ငန်းတစ်ခုဆိုကြပါစို့ကောကလို့ခေါ်တဲ့ခွေးမုတ်ဆိုတရားခွေးနဲ့တောလည်လိုက်တဲ့မုတ်ဆိုတရားသူ့ရဲ့ခွေးတွေနဲ့တောလည်လိုက်မယ်ဆိုပြီးတော့ထွက်လာခဲ့တော့တွေ့တဲ့အခါကျတော့အဲ့ဒီမုတ်ဆိုးကခါကျတော့စေတနာတရားကုသိုလ်ဖြစ်ရမှာမဖြစ်ဘူးသူကအတိတ်ကောင်နမိတ်မရှိနမမရှိမနဲ့စောစောစီးစီးဒီဘုန်းကြီးတွေ့ရတယ်နော်ကံမကောင်းလိုက်တာတောသွားရင်တော့ငါသားကောင်တော့ရမှာမဟုတ်တော့ပါဘူးဆိုပြီးတော့ဒီလိုဖြစ်သွားနော်လူတွေကလည်းဥစဉ်တို့တရားဓမ္မများအတိတ်နမိတ်ဆိုတာအလွန်တရာကောက်တတ်တာဟုတ်တယ်မဟုတ်လားအဲ့ဒါနဲ့သူထင်ထားသလိုပါပဲတိုက်တိုက်ဆိုင်ဆိုင်တောထဲမှာသွားတော့ဘာကောင်းမှမရဘူးနော်ကြောင်တကောင်ယုံတကောင်ကြွက်တကောင်တောင်းမှမရဘူးပြန်လာတယ်တန်တော့မနဲ့တုန်းကဟိုလူရုပ်တွေ့ရလို့မို့ဒီလိုဖြစ်တာ
nằm mấy cô gà mà xì vô rồi đó nó ấy là này xây đủ cái chuyện đó là biết đó là bà bên rồi ấy rồi đó là tí là là biết đó biết rồi bây giờ cả biết tao mà này mấy quên đi cả xoay biểu mi thòng thòng này biết đó là cái đó cô đó cái là mà đàn này nó biết mi biết cái đó tiếp một số cả cô đó tiếp bị mòn tay là về đuổi đó là cả đuổi đó đồ biểu mà một bóng nó cô đó tiếp bị mòn tay là ngã là cả lúc mà một bà bố số bị đó đi đồ biểu bị đó hốt cô đó cả tiếp bị ngã mi mà hốt đó lấy khán này mà cái mà giáp bị đó này là rồi áo cái này bị đó chế bảo hoa của nhà đàn này nè thô đấy ba mà là biểu gì vậy nó cô đó cả tao mà nè đại ca gì mà lâu ba nè khăn lại ra áo cái này bị đó chế bảo nhà đàn này nè thô đấy cả cho đó nó xây lúm nhà đấy bông làm như thế bị đó này đó nó nhà lâu này cũng hoa bị đó bia tết bị đó toa nào giờ cái đó đi cô đó, bây mà chế đạo tập này từ cái mà nên bị đó thà đấy, ở đâu thu được cái đó, ở đây chế đạo cũng nhau bị đó, nào chế đạo để trong người cha đấy, ở đây chế đạo để thà bị đó thu biển nhau rồi nó, nhà lúc này vui quá bị đó cô đó, anh đã cô vào cái tiền, ở thu ấy thì một số quái bị rồi cây lại trả ra để tìm ấy cho mà giờ có nào cả tiếp về mò cả phong nhi cả tất đi ra bị được cái đó nó tiếp cái cháu châu bị được cái đó khuấy đi của tiếp cái cháu này lan tiệt biết lại được cái đó mà khuấy đi cả tiếp về mò chịu hết phong nhi cả tiếp về mò xí thế để hết rồi đối ra rồi đối thực hiện đối cái mi bị rồi rồi đi qua bị rồi đó đấy quên bị trả đấy nóပြောချင်တာကတော့ဦးဇင်းတို့တရားဓမ္မများအဲ့ဒီမုတ်ဆိုးဒီဘဝမှာတင်အကုသိုလ်မကောင်းမှုလို့ဟောဒီဘဝမှာတင်အကျိုးမပေးဘူးလားပေးပါတယ်အဲ့ဒီလိုအကျိုးပေးတာကစေတနာ9ချက်ရှိတဲ့ထဲကဘယ်စေတနာကအကျိုးပေးတာတော့နံပါတ်1စေတနာကအကျိုးပေးတာအကုသိုလ်မကောင်းမှုကနော်ဟိုနံပါတ်2 3 4 5 6 9 10 9နံပါတ်2 3 4 5 6 9အဲ့ဒီစေတနာတွေကလည်းပဲနောက်ဘဝတွေမှာအကျိုးပေးဖို့ဆိုကြံနေဥမှာပဲနော်ဒီဘဝမှာအကျိုးပေးလိုက်တာကတော့စေတနာ9ချက်တည်းကဘယ်ကအကျိုးပေးတာတော့နံပါတ်1ကအကျိုးပေးတာဒါအကုသိုလ်ဘက်ကပြောတာပေါ့နော်ဘုရားတော်တရားဓမ္မများကုသိုလ်ဘက်ကပြောမယ်ဆိုလို့ရှိရင်ကြားဘူးကြတယ်ပုံနာတထေတို့အရှင်သာရိပုတ္တရာကိုနောက်တစ်ခုကျတော့ရေတို့ဘာလို့လှူဒန်းရထားတဲ့ထေတုံးတွေကရွှေတုံးတွေဖြစ်တယ်ဟုတ်တယ်မလားအဲ့ဒါနဲ့တထေးကြီးအကြီးကျယ်ဖြစ်သွားတာအဲ့ဒါလည်းပဲမျက်မှောက်ဘဝမှာပဲအကျိုးပေးရှင်းအပြင်ပြောမယ်ဆိုရင်စေတနာ9ချက်ရှိတဲ့ထဲကနံပါတ်1စေတနာကမျက်မှောက်ဘဝမှာအကျိုးပေးတယ်ကဲနံပါတ်9စေတနာနံပါတ်9စေတနာကတော့ဘယ်ဘဝမှာအကျိုးပေးတာလဲဆိုရင်ဒီဘဝကနေပြီးတော့ကွယ်လွန်သွားရင်ဒုတိယဘဝမှာအကျိုးပေးတယ်ဆိုဒီဘဝကွယ်လွန်သွားတယ်နတ်ပြည်ရောက်သွားတယ်ဟဲ့ငရဲပြည်ရောက်သွားတယ်ဟဲ့ဆိုရင်စေတနာ9ချက်တည်းကဘယ်စေတနာကအကျိုးပေးတာတော့နံပါတ်9ကအကျိုးပေးတာသခောနာကမဟုတ်ဆိုးကွယ်လွန်သွားဘယ်ရောက်တော့ငရဲရောက်သွားတယ်
အဲ့ဒီငရဲရောက်တာကျတော့ဘယ်စေတနာကအကျိုးပေးတာတော့နံပါတ်9ခေါဏမျက်မှောက်ဘဝမှာခွေးကြိုက်ပြီးတော့သိရတာကျတော့ဘာလို့နံပါတ်1စေတနာကအကျိုးပေးတာတဲ့ဒီလိုရှိတယ်နော်အဲ့တော့ကုသိုလ်ကောင်းမှုကံဒီမှာဆိုလို့ရှိရင်လည်းဒီအတိုင်းပဲဒီဘဝကိုလှုပ်လိုက်တဲ့ခါကျတော့ကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်ရောက်တယ်နော်ဟောနန္ဒီယတထေဆိုလို့ရှိရင်မြတ်စွာဘုရားအတွက်ကျောင်းကြီးစောက်တယ်ကွယ်လွန်တဲ့ခါကျတော့နတ်ပြည်ရောက်တယ်ဒါမျိုးတွေပေါ့အဲ့လိုဒုတိယဘဝမှာအကျိုးပေးတာကျတော့စေတနာ9ခုတည်းကနံပါတ်9ကအကျိုးပေးတာဆိုပြီးဒီလိုပြောရမှာနော်အဲ့တော့နံပါတ်1ကမျက်မှောက်ဘဝမှာအကျိုးပေးတယ်နံပါတ်9ကဒုတိယဘဝမှာအကျိုးပေးတယ်ဆိုတော့အလဲစေတနာဘယ်နှချက်ကြံသေးတော့5ချက်ကြံသေးတယ်အဲ့ဒီ5ချက်ကတော့တဲ့တရားဓမ္မများတတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးမှာတဲ့အခွင့်သာတဲ့ဘဝမှာအကျိုးပေးမှာနော်အဲ့တော့ဦးဇင်းတို့တရားဓမ္မများကောင်းမှုကံပဲဖြစ်ဖြစ်မကောင်းမှုကံပဲဖြစ်ဖြစ်ကာမဝဆရကံတွေအများအပြားစေတနာဘယ်နှချက်ရှိကြတာလဲတော့9ချက်ရှိကြတယ်အဲ့ဒီ9ချက်တည်းကနံပါတ်1စေတနာကဘယ်ဘဝမှာအကျိုးပေးမှာတော့ဉာဏ်မောဘဝမှာအကျိုးပေးမယ်နံပါတ်9စေတနာကဒုတိယဘဝမှာအကျိုးပေးမယ်ဟောအလဲစေတနာ5ချက်ကတော့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရောက်မချင်းအကျိုးပေးမှာကဲအဲ့တော့ဥစဉ်တို့တရားဓမ္မများဆိုကြပါစို့မျက်မှောက်ဘဝမှာအကျိုးပေးမှာဆိုရင်ဘယ်စေတနာကအကျိုးပေးတာလဲတော့နံပါတ်1စေတနာကအကျိုးပေးတယ်ခေါဏကပြောခဲ့တဲ့အတိုင်းကောင်းမှုကံပဲလုပ်လို့မကောင်းမှုကံပဲလုပ်လို့ဝီထိတွေကအများကြီးဖြစ်တာဆိုတော့ဝီထိတဝီထိမှာခေါဏကလို့စေတနာ9ချက်စီဖြစ်ကြတာ哦နော်အဲ့လိုဆိုရင်ပထမစေတနာနံပါတ်1စေတနာတွေကလည်းအများကြီးမရှိဘူးလားရှိတယ်အဲ့ဒီနံပါတ်1စေတနာအများကြီးကဒီမျက်မှောက်ဘဝမှာအကျိုးပေးခြင်းပေးမပေးဘူးဆိုလို့ရှိရင်သူတို့ကာလကိုလွန်သွားတာနဲ့အကျိုးပေးလို့မရတော့ဘူးအဟောတိကံဖြစ်သွားတယ်တဲ့။ဘာဖြစ်သွားတာတော့အဟောတိကံဖြစ်သွားတယ်။ကောင်းမှုကံတွေပဲဖြစ်ဖြစ်ကမျက်မှောက်ဘဝမှာအကျိုးပေးရအကျိုးပေးလို့အကြောင်းမညီညွတ်လို့အကျိုးမပေးနိုင်ဘူးဆိုတော့ချင်းမျက်မှောက်ဘဝမှာလွန်သွားတာနဲ့တပြိုင်နက်အဲ့ဒီပထမဇောစေတနာတွေအကျိုးပေးလို့မရတော့ဘူးအဟောတိကံဖြစ်သွားတယ်ထို့တူပဲဦးဇင်းတို့တရားဓမ္မများနံပါတ်9စေတနာကဒုတိယဘဝမှာအဲ့ဒီဒုတိယဘဝလွန်သွားတာနဲ့တပြိုင်နက်အကျိုးပေးလို့ရသေးလားမရတော့ဘူးအဟောတိကံဖြစ်သွားတယ်နော်အလယ်သောစေတနာ9ချက်ကတော့5ချက်ကတော့တရားဓမ္မများတတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးမှာတဲ့အကြောင်းညီညွတ်လာပြီဆိုရင်အကျိုးပေးမှာနော်အကျိုးပေးဖို့ဆိုပြီးတော့အကြောင်းတွေပေါင်းစုံပြီးတော့လာအဲ့ဒီကံမျိုးကြတော့အပရာပရိအန္တမဥစဉ်တို့တကားဝရဏိယကံအများကြီးဆိုကြအကုန်သွားအဲ့ဒီရှိဘူးเนาะနောက်ဆုံးယဟန္တာဖြစ်သွားပြီဆိုလို့ရှိရင်တော့အကျိုးမပေးတော့ဘူးဘာဖြစ်သွားမလဲအဟောတိကံဖြစ်သွားမယ်ယဟန္တာမှမဖြစ်သေးဘူးဆိုလို့ရှိရင်တော့အဲ့ဒီကံတွေကအများကြီးစုဆောင်ပြီးသားမရှိဘူးလားရှိတာပေါ့ဦးဇင်းတို့ဆိုကြပါစို့သူမိတာရှင်ရဲ့သိဘဝကလေးကနေပြီးတော့ပြုတ်လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကံတွေဟောဒီဘုရားဖြစ်တဲ့ဘဝအထိကျိုးလာပြီးတော့မပေးနိုင်ဘူးလားပေးနိုင်တာပဲเนาะအဲ့တော့အသင်္ချေကြလည်းပဲပေးနိုင်တယ်အပရာပရိယဝရဏိယကံတွေကဥစဉ်တို့တရားဓမ္မတို့ရဲ့တဏ္ဍမှာဥစဉ်တို့ရဲ့တဏ္ဍမှာအများကြီးရှိတယ်ကောင်းမှုတွေအကျိုးပေးဖို့ဆိုပြီးတော့သူတို့အားပြိုင်ပြီးတော့နေကြတယ်အကြောင်းညီညွတ်သွားပြီဆိုလို့ရှိရင်ဝင်ပြီးတော့ကျိုးပေးကြတော့တာပဲအဲ့ဒီကံလေးမျိုးအကြောင်းဥစဉ်တို့တရားဓမ္မများနားလည်ပြီဆိုလို့ရှိရင်ယခွန်းနာကဂါထာနှစ်ပုဒ်နားလည်ပြီမြတ်စွာဘုရားကမိန့်ကြတယ်
လောကမှာမကောင်းမှုအကုသိုလ်ကံတွေလုပ်ပြီးတော့နေတဲ့လူယုံမှာလည်းပဲတဲ့သူလုပ်ပြီးတော့နေတဲ့မကောင်းမှုကံကအကျိုးမပေးသေးဘူးဆိုလို့ရှိရင်ကောင်းကျိုးတွေတွေ့နေရတတ်ပါသေးတယ်တဲ့။ဘာတွေတွေ့နေရတတ်သေးတော့အဲ့ဒီကောင်းကျိုးတွေတွေ့ပြီးတော့နေတာမကောင်းမှုကံကအကျိုးပေးတာဟုတ်ကဲ့လားမဟုတ်ဘူးအရင်တုန်းကလုပ်ခဲ့တဲ့ကုသိုလ်ကနေပြီးတော့အကျိုးပေးနေတာနော်အရင်တုန်းကအကျိုးပေးပြီးတော့နေတဲ့ကုသိုလ်ကံကအရှိန်မသေးသေးတော့သူ့ရဲ့မကောင်းမှုကံတွေကအကျိုးမပေးသေးပဲနဲ့အသာလေးမြုံပြီးတော့နောက်ဆုတ်ပြီးတော့နေတယ်အဲ့ဒီအနေထားမှာဆိုလို့ရင်ဒီပုဂ္ဂိုလ်ဟာသူဟာကောင်းကျိုးတွေတွေ့မြင်ပြီးတော့နေရတတ်သေးတယ်တဲ့အဲ့ဒီမကောင်းတဲ့ပုဂ္ဂိုလ်ဟာဆိုလို့ရှိရင်အဲ့ဒီသူလှုပ်ထားတဲ့မကောင်းမှုကံတွေအကျိုးပေးပြီဆိုလို့ရှိရင်တော့အထပါပောပါပါဏိပတ်ပတ္တိမကောင်းကျိုးတွေကြီးပဲဇက်တိုက်တွေးရတော့တာပဲအဲ့ဒီကြမှာဥစဉ်တို့တက္ကရာမများအဲ့ဒီပုဂ္ဂိုလ်ဟောမိခဲနေမိသလိုဒုက္ခတွေရောက်တော့တာပဲနော်မြတ်စွာဘုရားကတဏှာမှာလည်းပဲမိန့်ကြားထားတဲ့လောကမှာလူမိုက်တွေတဲ့အကုသိုလ်မကောင်းမှုကံကိုလုပ်ပြီးတော့နေတယ်ဆိုလို့ချင်းအလွန်တရာချိုးနေတာပဲတဲ့ပြားရည်ရက်နေရသလိုတဲ့နော်အကျိုးမပေးသေးဘူးဆိုရင်အကျိုးပေးပြီဆိုလို့ချင်းအကျိုးပေးပြီဆိုလို့ချင်းတော့မိခဲနေရသလိုဒုက္ခတွေလှလှကြီးတွေ့တော့တာပဲဒီလိုမိန့်ကြားထားတယ်ဒါကြောင့်မို့ဦးဇင်းတို့တေဂရမများခေါဏကပြောတဲ့အတိုင်းလောကမှာလူယုံမာတွေရှိကြတယ်အကုသိုလ်မကောင်းမှုလုပ်ငန်းတွေနဲ့အသက်မွေးဝမ်းကြောင်းမှုပြုပြီးတော့နေကြတာတွေရှိတယ်သို့တော့အဲ့ဒီပုဂ္ဂိုလ်တွေချမ်းသာပြီးတော့နေကြတယ်အဲ့ဒီချမ်းသာပြီးတော့နေတာဟာဒီဘဝလုပ်တဲ့မကောင်းမှုကံကနေပြီးတော့အကျိုးပေးနေတာဟုတ်ကဲ့လားမဟုတ်ဘူးရှေးဘဝတုန်းကလုပ်ခဲ့တဲ့ကုသိုလ်ကံအရှိန်လေးကအကျိုးပေးနေတာဒီလိုသိရမှာနော်အဲ့တော့ခုလုပ်ပြီးတော့နေတဲ့မကောင်းမှုကံတွေကအကျိုးပေးပြီးပြီအကျိုးပေးပြီဆိုလို့ကျွန်တော်အဲ့ဒီပုဂ္ဂိုလ်တွေမသက်တာတော့ဘူးဆင်းရဲဒုက္ခတွေပဲစက်တိုက်တွေ့ရတော့မှာဒီလိုမြတ်စွာဘုရားကုသိုလ်ကောင်းမှုတွေလုပ်ပြီးတော့နေတဲ့ဗတ္တရပုဂ္ဂိုလ်သူ့ရဲ့ကုသိုလ်ကံကအကျိုးမပေးသေးဘူးဆိုလို့ရှိရင်မကောင်းကျိုးတွေတွေ့နေရတတ်သေးတယ်အဲ့ဒီမကောင်းကျိုးတွေဆိုတာကလည်းပဲခုလုပ်နေတဲ့ကောင်းမှုကံတွေကအကျိုးပေးတာဟုတ်ကဲ့လားမဟုတ်ဘူးအတိတ်တုန်းကလုပ်ခဲ့တဲ့မကောင်းမှုကံတွေကနေအကျိုးပေးနေတာအဲ့ဒီမကောင်းမှုကံတွေကအကျိုးပေးတာအရှိန်မသေးသေးဘူးအရှိန်မသေးသေးတဲ့ခါကျတော့မျက်မှောက်ဝမှာလှုပ်ထားတဲ့ကုသိုလ်ကံတွေကအကျိုးမပေးနိုင်သေးဘူးအကျိုးပေးဖို့ဆိုပြီးတော့အကြောင်းကမညင်ညွတ်သေးဘူးဖြစ်ပြီးတော့နေတယ်အဲ့ဒီအချိန်မှာသူဟာမကောင်းကျိုးတွေတွေ့နေရတတ်သေးတယ်သူ့ရဲ့ကုသိုလ်ကောင်းမှုကံတွေကအကျိုးပေးဖို့ဆိုပြီးတော့အကြောင်းညင်ညွတ်သွားပြီဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ဟာကောင်းကျိုးတွေပဲတွေ့ရတော့မှာပါတဲ့မြတ်စွာဘုရားမိန့်ကြားတာအဲ့တော့ဦးဇင်းတို့တရားဓမ္မများနားလည်ကြတယ်နော်ခေါဏကပြောတဲ့အတိုင်းပြောကြတယ်အရာထဲမှာဘသူများဖြင့်အကုသိုလ်လုပ်ငန်းနဲ့အတ္တမဝမ်းကြောင်းမှုပြုနေတာပါအမတိသူတို့မြန်ချမ်းသာပြီးတော့နေလိုက်ကြတာတို့များဖြင့်ကုသိုလ်ကောင်းမှုတွေနေတိုင်းလုပ်ပါရဲ့တန်းနဲ့ဆင်းရဲပြီးတော့နေကြရတယ်အဲ့တော့ကောင်းကျိုးမကောင်းကျိုးကောင်းမှုမကောင်းမှုတွေဆိုတာရှိရဲ့လားဆိုပြီးတော့အဲ့ဒီလိုတန်တရားစကားတွေနဲ့ပြောပြီးတော့နေတယ်တန်တရားစကားတွေနဲ့ပြောစရာအကြောင်းမရှိဘူးကောင်းမှုလုပ်တယ်ဆိုလို့ရှိရင်ဘာလို့ကောင်းကျိုးရမှသိကြတယ်နော်မကောင်းမှုလုပ်ရင်မကောင်းကျိုးရမှသိကြတယ်သို့တော်လည်းပဲအဲ့ဒီကောင်းမှုမကောင်းမှုဟာဆိုလို့ရင်ခုလုပ်ရင်ခုတောက်လျှောက်တခါကြီးကျိုးပေးတာဟုတ်ကဲ့လားမဟုတ်ဘူးမျိုးစေ့တွေစိုက်ပျိုးတဲ့ခါကျတော့အညောက်ထွက်ဖို့အပင်ပေါက်ဖို့ဆိုပြီးတော့ကာလတစ်ခုအချိန်တစ်ခုကိုစောင့်ဆိုင်ရတယ်လို့ဟောဒီကံနေရဆိုလို့ချင်းအကျိုးပေးဖို့ဆိုပြီးတော့အချိန်တစ်ခုထိစောင့်ဆိုင်ရတယ်တချို့ကံနေရမျက်မှောက်ဘဝမှာပဲအကျိုးပေးတယ်တချို့ကံနေဟာဒုတိယဘဝမှာအကျိုးပေးတယ်တချို့ကံနေရတတိယဘဝကနေပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးတယ်အဲ့ဒီဆိုင်ရာကာလတွေလွန်သွားပြီတဏှာဖြင့်အာလုံးယဟန္တာဖြစ်သွားပြီဆိုရင်တော့ကံတွေအာလုံးဟာဟောတိကံဖြစ်ကြရတယ်ကောင်းတာလို့ကောင်းကျိုးရတာကတော့ဧကံပဲမကောင်းတာလို့မကောင်းကျိုးရတာကတော့ဧကံပဲဆိုပြီးတော့အဲ့ဒီလိုယုံကြည်ကြဖို့လိုအပ်တယ်ပေါ့နော်
ယုံကြည်ပြီးတော့အကုသိုလ်မကောင်းမှုကံတွေကိုတတ်နိုင်သမျှရှောင်ရှားပြီးတော့ကုသိုလ်ကောင်းမှုတွေကံတွေကိုတတ်နိုင်သမျှရယူစီးပူးကြရမယ်မြတ်စွာဘုရားကဟောဒီဂါထာဒေသနာနှစ်ပုဒ်ဟောကြားအဲ့လိုဟောကြားတဲ့ဒေသနာရဲ့အဆုံးမှာတဲ့ယခောနာကနတ်သောတာပန်ဖြစ်သွားပါတယ်တဲ့ဘာဖြစ်သွားတော့သူလည်းပဲညံတော့ညံကောင်းပဲပေါ့နော်စိတ်ကူးလွဲလို့ဒါခောနာကလို့တထေးကြီးစီသွားပြီးတော့ပြောမိတာပေါ့နော်မြတ်စွာဘုရားကတရားဓမ္မတွေဟောကြားလိုက်တဲ့အခါကျတော့ရှုမှတ်ပွားများပုံတွေကိုလည်းပဲဟောကြားတော့ခန္ဓာကိုယ်မှာညံဆိုင်ပြီးတော့ကြည်လိုက်တော့သူဘာဖြစ်သွားတော့သောတာပန်ဖြစ်သွားတယ်ဟောဒီတရားဒေသနာတော်ဟာဆိုလို့ရှိရင်အလုံးသောတတ္တဝါတွေအတွက်လည်းပဲမှတ်သားစရာတရားဒေသနာတော်ဖြစ်သွားတယ်တဲ့ဒါကြောင့်မို့ဦးဇင်းတို့တက္ကရာမများကံနဲ့ပတ်သက်ပြီးတော့မျက်စိမလဲကြဘူးကောင်းတာလို့ရင်ကောင်းကျိုးရမယ်ဆိုတာကဧကံပဲမကောင်းတာလို့ရင်မကောင်းကျိုးရမယ်ဆိုတာကတော့ဧကံပဲဆိုပြီးတော့ဒီလိုသိပြီးတော့အာကုသိုလ်တွေကိုတတ်နိုင်သမျှရှောင်ရှားပြီးတော့ကုသိုလ်ကောင်းမှုကံတွေကိုတတ်နိုင်သမျှရယူစည်းပူးနိုင်ကြပါစေကုန်သတည်းဓမ္မောတတံပိဋဝါဧသဝေတံတဗ္ဗဓမ္မောဟတံအာဇရမရံတိတိဘာဝနိဗ္ဗာနံယန္တုတာတဝောဧဇာ1380ပြည့်နှစ်ထွန်တိကျုံလာတပေါင်းလာပြီးရော2ရက်နေ့ညချမ်းမင်္ဂလာအခါကာလတမယ၌ဓမ္မောတရံလောဘဒေါသမောဟစိတ်တောက်ကင်းပြောက်ကြည်အေကံဆိုဒီမာလို့ဆိုတဲ့တရားရည်စေကိုပိဋဝဝန္တာရှင်ပြတောက်ကြရာနာကြရာကုန်သောကြောင့်ဝိတံတဗံပူဇာညင်နောက်ကိလေသာအစိတ်အတောဝေမြသည်ဓမ္မဝတံမောတုပိဉ္စဘတွင်ရေမတင်တဲ့ကဲ့သို့ကင်းစင်လင်းပြောက်ပေမရောက်အောင်ပဲပြောင်းအပ်ပါစေတည်းအာဇရမရံဟိုခြင်းလဲကွာနာခြင်းလဲကင်းသိခြင်းလဲရှင်းထလောတိတိဘာဝံကိလေသာဟုအပုခတိအင်းကြီးရာစစ်ဖြစ်ပေထလောနိဗ္ဗာန်နိဗ္ဗာန်လောကောအမျိုးတော်တို့သာတော်တရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်ပိဋကအများတို့သည်ယန္တုပါရမီစင့်စဉ်မြင့်ထက်မြင့်၍မလင်းပုံသည်စိုက်ရောက်တော်မူနိုင်ကြပါစေကုန်တည်း